Welcome, welcome to BFF with Mimian No here on MI Radio. Alamak Minglawa, Nenu eh BFF with Mimian No, MI Radio one ni biar jangan lecuh lagi pare. Nenu ni tu tu ni yang sih ni BFF ni yang garo. Ayang o, Nenu Lisa bi aja ni. Terus ni yang warna kuna ni ni kau pilih sesuatu pare. Sih alamak Minglawa sih, di ni lawi ada jenis jemar eh. Minglawa. Betul tu, lemah sesuatu kali tu bila. Okay, dah ro kau pilih sesuatu pare. เอาเมงละบ้างเอาเมงละบ้างเมงละบ้างไม่เอาทีนี้เราอย่างนั้นเนาะว่าไอ้ที่บ้าจริงเนี่ยเดี๋ยวนี้เราสื่อเลยน่าจะจริงเลยไม่ถูกจริงน่าจะจริงเลยไม่ถูกจริงโอเคอย่างนั้นเราเนาะกูสื่อเลยใช่ไหมควอนตี้อะต้องละจอดตัวไปบ่เนาะลีลาเรามายังในวิสุโรเต้าสาวนี่เนี่ยโอ้บลูมิวเอ็มมาไปแล้วกินนี่เลยบ่ตัวใกล้เดียร์อะไรจะตัวไปสื่อลีไปแล้วกินนี่สั่นเลยยังต้องไปแต่เดี๋ยวเราจะจ่ายบ่ เดี๋ยวบ้าเดี๋ยวบ้าบาลูกี่เลยสิโร่บ้ามันลูกี่บ่เนาะโอเคบ้ามันลูกี่ไอเดียซาร์เลยวิวเทอร์ไอเดียทัศน์เลยโอเคนี่ทัศน์เลยยูจินดีจีเลยบิโอเลจิงันลูกเดียบ่เนาะเล่าบ่เว้ยจันนาร์โอ้ติบ้ามันถูกลูกจำชิวเดี๋ยวช่วยเดี๋ยวไอกีซาร์บ่ไอบ้ามช่วยกีซาร์ดีชิวก็จะไอบ้ามช่วยกีซาร์ดีดูเดียตา จะน่าบ้ามันใช่ครับก็พี่ว่าไปตัวลูบิวส์เราตัวชาร์ตูบิวส์ไม่ใช่โอ้ยโอ้ยเดี๋ยวมาจากบอลคลีนได้ยังไงเราบอลคลีนได้ยังไงคลีนได้โซ่ละคลีนไอ้ละคลีนซาละคลีนเนี่ยคลีนเนี่ยเอาดูก่อนนี่ชาละได้ไหมโอ้ยโอ้ยโอเคมาเช่นแล้วดีบอลเราคุยตัวเช่นยุคเช่นใหญ่ใหญ่กุยอะไรน่าท่าเลยส่วนเล็กเดี๋ยวสั่งเนี่ยเนี่ยโอ้ยไอ้บอลมาเปล่าแต่เพียงเลยวิลเช่น โอ้บลูมิวเนี่ยแหละบอกนะกูรู้จักตัวไอ้ชิมาบลูมิวเนี่ยแหละสัตว์ที่จะมาไอ้ยังก็คือไอ้เด็กแบบที่ว่าส่งหนูไปบลูให้พี่เลยสิว่าที่อันนี้เราไม่ดูยากเลยไม่จันทร์รูปพี่จ้าเนี่ยโอ้ที่ชูเซบูเซนี่พี่จ้าชูลูชินอ่ะจันทร์น่าจะลูชินอ่ะเรียกมีอะไรมีอะไรที่ชูอีสุนจันทร์พี่จ้าจันทร์จีจิมว่าพี่เซบูเจ็ดตัวของพี่จ้าเออทำไมไม่เห็นแบบนั้นเลยไม่ดูแบบพี่จ้าเออเรามีอะไรสิ่งเดียวนะ เราเดียวเราไม่ดูยาวเลยสุดยอดเลยกูตัวนั้นตัวคู่ฟูเลือดเดือดลูคู่ฟูแผ่นดีเดือดลูเส้นตาเดือดลูยองเดือดลูไอ้ตัวตัวแต่ยังตัวคู่ตัวอะไรสิพี่ดาร์เราอารมณ์เนี่ยเนี่ยมีอะไรกว่าอารมณ์พี่ดาร์กูรู้สึกเลยหรือว่าพี่เราปูมันได้เนาะมันพี่ฟูเลยอย่าอารมณ์ว่าสักแค่อารมณ์พี่ดาร์โอเคมาเช่นตัวเบี้ยวอะไรได้ตัวเบี้ยวได้เลยนะบอกว่าโอ้เดียวเราเลเวลเนาะมันดูยาวนะตัวเบี้ยวเราเลยพี่ดาวรอพี่ดาวเลยทำไมตรงนี้เรียนมาจ้าเราดีดูเรียตัวเราจ้าเราไอ้เราแฟมิลี่ฟิวเต็มละอะไรย้ายขั้วมือติดมาพี่หมดทำไมตู้ใจหน้าตู้ใจหน้ามาอากงเราย้ายขั้วมือกงเราชี้จ้าชี้จ้ากูเลยส่วนเลยเอามากูเลยย้ายโอ้เส้นบีเมทเทนเนอร์ดูเรียนเอาเลยแกซีบอยจีเจลูนี่เรียนดูเรียนวยยี่นี่เรียนย้ายดูท่าเรียนดูเอาตัวไอ้เสียบ้าตัวเราปูสูเลยจ้าว ปูโอ้โหโปรแกรมเลยอินเวสท์เมนต์จีเลยปูสูเลยโอ้กงจ้าอย่างเนี้ยมีอะไรทั่วทั้งเรื่องหรือว่าปูสูเลยไหมอารมณ์มีอยู่หรือเปล่าเนาะโอ้เดี๋ยวเดียวขนาดคุณพี่ว่าดูแบบเลเวลมันดูเจ้าคงรู้ว่าเราฟารีอารมณ์ที่จ้าอารมณ์ที่เลยไอ้เทมามาขนาดแบบตัวกูว่ากู โมดิเวชันมาเจ้าเนี่ยดิเพรสชันมาเวียนเนี่ยกูตัดตัวกูตากงว่าเที่ยมาเลยดิเชมากงว่าต้องแข่งมาเที่ยนามาเลย อากงโน่ปกติก้าวมือเนี่ยส่วนใหญ่ตาลูกว่าเราตัวไหนอะไรโอเคว่าเราอาบิสกาลูเลยเปลี่ยนลุยยายบ่เนาะตอนนี้เนี่ยโอ้นี่สิตอนนี้เราตอนนี้สาเรตุยตัวก็ยังโอ้เอฟเฟกต์ตัวไหนจ้าเรามาบ่เนาะกงว่าจะตัวไหนใช่ไหมเอาเอาชีดันลูกดันซาปูพิวที่ที่เลยบ่เนาะเปลี่ยนมาสูตรเช่นนี้ตอนนี้เรามาตอนนี้สาเรสกงว่าจะตัวเราตัวเรนเนี่ยเลยช่วยสูตรเช่นยังโอ้ในยังใช่มาสูตรเลยตีอะไรบ่เนาะเราไม่กลัวในกูเขามีสิทธิ์ใช
င်းသားတွေကပေးတဲ့ motivation စကားဆိုလို့ရှိရင်တော့တို့ကပို့ပြီးတော့ဒါပေါ့ခဏဟိုကိုပြောသလိုပေါ့နော်တကယ်ဟိုဒီငါဘလို handle လုပ်မလဲငါကြမ်းမာနေတယ်ငါကြမ်းမာနေသူငါအကုန်လုံးငါလုံနိုင်နေဆိုတော့စိတ်လေးထားနိုင်အဆင်ပြေလူတိုင်းကတော့အကျွေးမကင်းကြဘူးအကျွေးတော့ရှိမှာပဲလေ
အဲ့အကျိုးယူလဲကိုကမဆန့်နေတဲ့ချိန်ခေါင်းနဲ့ထည့်တာမကြည့်တာဘလို့သဆန့်ပါလားအသက်ပီးဆန့်ပါလားသတ်သေးလိုက်တော့လဲသတ်သေးတာပဲရှိမှာဒီမှာတော့တခုတော့ကောင်းပါအဲ့ဒီရုပ်စီရလူကြီးအကုန်လုံးကလေရင်တော့မစဉ်းစားဖြစ်တာလေးစဉ်းစားဖြစ်တယ်ကွာရင်တော့မဖြစ်တဲ့စိတ်လေးလေးဖြစ်ကြတယ်ပေါ့ဟိုရင်တော့ဆိုရင်ထားပါတော့ကိုရိုးဆိုလဲအဲ့လိုပေါ့အာရုပ်ရှင်ရတဲ့ဗီဒီယိုရတဲ့ဒီနှစ်ခုမရရင်ဘာရိုက်မလဲဆိုတော့တခါမှစဉ်းစားဘူးလေဟုတ်အဲ့တော့ဗီဒီယိုရိုက်မယ်ရုပ်ရှင်ရိုက်မယ်အဲ့ဒါအလွယ်ရင်ဗာရိုက်မယ်ဆိုတော့တခါမှမတွေ့ခဲ့ဘူးလေအခုဆိုတခြားလမ်းကြောင်းစစ်တွေအများကြီးဟိုစဉ်းစားမိကြကိုယ့်ရဲ့ YouTube channel လေးတွေလောက်ကြတာပဲဖြစ်ဖြစ်အဲ့ဒါ online ဗာမာညာအစုံပေါ့လေဟိုဤပညာတွေပြောင်းလဲလာတာတော့ပြောင်းလဲလာတာပေါ့စဉ်းစားရမယ်ဆိုတာသိသွားတာပေါ့နော်အဲ့ဒါကရိုက်ကူးတဲ့သူတွေပေါ့တခြားလူတွေအထက်လျောက်ပေါ့ဟုတ်လားဈေးရောမလား delivery လုပ်မလားဘာလုပ်မလဲညာလုပ်မလားဆိုတော့တခြားလမ်းကြောင်းတွေအများကြီးတို့စဉ်းစားချိန်ရသွားတာနောက်ဟိုနီးစပ်တွေလည်းအတူတူနေချိန်များလာတာပေါ့များလာတော့ကျူကြော်လည်းနေမြန်းမြောက်ရန်ခဏခဏဖြစ်တယ်ပေါ့ကျူကြော်လည်းတောက်ချောက်ရန်ဖြစ်နေတာအဲ့ချိန်မှာပြန်တည့်သွားတယ်ဆိုတော့အကောင်းမခံမြင်လို့ကြမ်းမှန်မြင်လို့ရှိပါတယ်ဟုတ်ကဲ့တွေ့ကြုံတစ်ခုနော်ဒါကတော့တွေ့ကြုံပေါ့ဟုတ်ပါအခု pandemic ကပေါ့နော်ခုနကကိုကြီးပြောသားသူလိုပဲအားလုံးကကိုအမြဲတမ်းအချိန်မပေးနိုင်တဲ့သူတွေကိုအမြဲတမ်းလှုပ်ချင်နေပေမဲ့လည်းဝါသနာတစ်ခုကိုမလှုပ်ရတဲ့အချိန်မရှိလို့မလှုပ်ရတဲ့သူတွေအတွက်ကတော့ဒါလေးကနည်းနည်းလေးတော့ကောင်းတဲ့ဘက်ကကြည့်လို့ရမယ်လို့ထင်တယ်ပေါ့နော်။ဒါပေမဲ့ကိုရိုးကြတော့ကောင်းတဲ့ဘက်ကကြည့်လို့မရဘူး။ကိုရိုးဝါသနာခီးသွားတော့ဖြစ်နေတော့ငါတို့ခီးသွားလို့မရဘူးဖြစ်။ဝါသနာကိုအဲ့အချိန်မှာလှုပ်ဖြစ်တာကျွန်တော်အိမ်မှာကျွန်တော်ရဲ့ပြဿနာဖြစ်တာတစ်ခုရှိတယ်။ဟုတ်။အဖေကသူဝါသနာပါတယ်လို့ပြောတယ်။ဘာလို့လဲဆိုစပွဲတွေတသားစပွဲတော်တော်စပွဲကြီးအဟိုက6လက်မှ9လက်မှလောက်ထူတယ်အကောတောက်လေးကြောင်တယ်တစ်လုံးနှလုံးကတော့ဟုတ်တယ်14 5လုံးကြတော့ဘယ်နှသားထားမှမသိတော့ရောင်းစားလိုက်ရောင်းစားလိုက်ရောင်းစားဥကကြတော့လေဘယ်သူမှလာလို့မရဘူးဘယ်သူစီမှလည်းသွားလို့မရဘယ်လိုရအောင်အမေ delivery ပို့ပေးလိုက်တယ်အဲ့ဒီကျုပ်ကဘယ် delivery ကပို့ပို့ပေးလိုက်တယ်ကာစီကငါပို့လိုက်အဲ့လိုမားတင်ပြီးတော့အဲ့လိုဘွားရောက်သွားတာအဲ့ဝါသနာလေးတော့ချိုးနေမှာဆိုတော့ထက်လို့ရတယ်စုံမွေးတယ်အော်ကဲအတန်းရေနော်လုံးဝ idea ရဲ့အသက်တွေတွေးတဲ့အချိန်မှာပို့ပြီးတော့စမ်းသွားတကယ်ကိုအတွေ့အကြုံအသက်တွေကိုတွေးရတာဒီဒီကာလဟုတ်ကဲ့ပါကျအဲ့တော့အခုနပြောသလိုပေါ့နော်လို idea အသက်စမ်းနေတွေးလာပြီးပြီးတော့နောက်တစ်ယောက်ကကျတော့ခကြီးတွေမတော်အောင်ဆိုတာလေဟုတ်တယ်နှစ်ယောက်လုံးကအကြီးနော်အကြီးစားမချင်တော့ဘူးရှင်ကကိုယ်နဲ့ခကြီးသွားဖို့အတွက် season နားလည်းအများကြီးပဲဆိုတော့ခဏပြောသေးဝါသနာပါလောက်ကြကြီးဆိုတဲ့အချိန်မှာခကြီးမတော်တော့တင်ပြီလေတင်ပြီအဆက်ကနေသွားမှာခီးရတာဟုတ်တော့ဘေးသွားဟုတ်ကဲ့အဲ့ဒီအကြောင်းလေးပြောရရင်နှစ်ယောက်စလုံးကပေါ့နော်တကယ်ကို road trip တွေကို cycle နဲ့အမိုက်စားကြီးသွားတာအဲ့အကြောင်းလေးသိချင်ပါတယ်ဟို the beast ဆိုတဲ့ club လားဟုတ်တယ်တွေ့ရပေါ့နော်အဲ့အကြောင်းလေးနည်းနည်းပြပြရပါရှင်အဲ the beast MC ဖွဲ့တဲ့မှာဒါဆိုရင်ဒါကိုတို့ကတော့ဒါဟိုအနုပညာရှင်တွေအနေနဲ့ပါဝင်ထားတာပေါ့နော်အဲ့ဒါမှာတော်တော်များများပါပါတယ်တကယ်ဟိုစီးပွားလုပ်တဲ့လူတွေပါတယ်အဆိုတော်တွေပါတယ်အသေးဆုံးတွေပါတယ်အာတပ်ပုံဆရာလည်းပါတယ်ပါပါအများကြီးပါပဲအခုတို့ဖွဲ့စည်းထားတာအဲ့လိုအားအားတလို့လည်းအဲ့လိုမျိုးထွက်စည်းကြတာများတယ်အာဒီကိုဗစ်ဖြစ်သွားတော့မှအကုန်လုံးကနည်းနည်းငြိမ်သွားတာဒါတော့မှစီးကျင်နေတာဟာဟိုလိုကစီးမယ်ဒီလိုကစီးမယ်ညှိမရတာနဲ့မစီးဖြစ်တိုက်တာအများကြီးအာပုံမှန်ဆိုရင်ဒါကိုတို့ကစန်ဒီသွားပြီခီးကိုထွက်မှာဩအဲကိုတို့မြန်မာနိုင်ငံအနှံ့ကိုအဲ့လိုသွားလို့ရတဲ့ရသွားလို့ရသေးရေပေါ့နော်အကုန်အဲ့လိုရှောက်သွားကြမှာအဲ့လိုသွားတာအော်ဟုတ်ကဲ့ပါရှင်အဲ့တော့ဟို plan ထားတာပေါ့နော် future မှာပေါ့အကယ်၍ covid-19 ကြီးကလုံးဝဟို open ပြန်ဖြစ်သွားပြီဆိုလို့ရှိရင်ပေါ့နော်ဟိုဘယ်ဘက်တွေကိုသွားဖို့အဖွဲလိုက်ကြီးသွားဖို့ season နားရပါရှိလားဘောတော့မရှိသေးဘူးသူနဲ့နှစ်ယောက်တည်းသွားဖို့အဲ့လို season ထားတာ season နားရှိရအဲ့အဲ့တော့ရေကူးကြီးပါသူ season နားရောက်တယ်ရောက်တယ်ရေကူးကြီးမဟုတ်တော့မဟုတ်ရေကူးကြီးပါရေကူးလို့ပါရေကူးကြီးရေကူးကြီးလည်းရေကူးကြီးလို့ပါဟုတ်ကဲ့ပါရှင်အဲ့တော့ဒါကတော့ပထမပိုင်းပေါ့နော်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီနေ့talk show ရဲ့ topic လေးကတော့ဒါပေါ့ lifestyle ပေါ့เนาะအဲ့အကြောင်းလေးဆက်ပြောပါမယ်โอเคနောက်နေမှာလားအခုဆက်ပြော That's right you're listening to BFF with me Myanmar here on my radio with my two BFFs Go 99 and Go Phyo Ngwe So we're going to be talking about lifestyle ဒီနေ့ topic ကတော့ lifestyle ပေါ့เนาะညစလုံးကလည်းတယောက်ဆောင်ဖြစ်တယ်ပြီးတော့ညစလုံးကဝါသနာခီးသွားပြီးတော့ cycle ခီးသွားတာဝါသနာပါတယ်ပြီးတော့ညစလုံးကလည်း family guy လို့ပြောလို့ရတယ်ပေါ့เนาะအဲ့တော့ lifestyle လို့ပြောလို့ရှိရင်ကျွန်တော်တို့ကဟိုတော်တော်များများပါပေါ့เนาะ very vaguely အပေါ်ယံမဲ့တွေးကြ lifestyle ဆိုလို့ရှိရင်ဟိုဒါလုံးရမယ်ဒါလုံးရမယ်ဒါလုံးရမယ်မရှိရပေါ့เนาะဒါပေမဲ့ကိုဝါသနာပါတာရယ်ကိုအခုနပြောသလိုကိုဝါသနာပါတဲ့ဥစ္စာနဲ့ကိုလုံနေရတဲ့အလုံးကထက်တဲကြဖို့ကအရန်ခတ်တယ်လေအဲ့တော့ကိုကိုတိုင်းကလည်းအခုဝါသနာရောအာလောက်ရတဲ့အလုပ်ကရောတထထဲကြတဲ့အပေါ်မှာရောဘယ်လို feeling ရလဲအဲ့ဒါကလည်းဘာ reach ချင်မှုကရောဘယ်လို sacrifice တွေလုပ်ခဲ့ရလဲဆိုတာလည်းသိချင်ပါရှင်ဘယ်လိုမျိုးမှာကျွန်တော်ကတော့တိဆောက်ထားတာတိဆောက်ကျွန်တော်အခုလက်ရှိဘဝကျွန်တော်နေရတဲ့ပုံစံကျွန်တော်ငကူတွေကကျွန်တော်တိဆောက်ထားတယ်ကျွန်တော်ဘို့အရင်နေရပါတော့လူမျိုးတွေကကျွန်တော်လှုပ်ရှင်တာမလုပ်ရကျွန်တော်မလှုပ်ရှင်တာဘူးဘာအကြောင်းနဲ့မှမလုပ်ဘာကြီးဖြစ်နေဖြစ်ကျွန်တော်မလုပ်ဘူးဟုတ်လားအဲ့တော့ကျွန်တော်လှုပ်ရှင်တာမှာလည်းသူများကိုလည်းမထိခိုက်အောင်ပေါ့နောက်ကျွန်တော်ကလည်းပြန်ပြီးမထိခိုက်အောင်ပေါ့ကျွန်တော်အများနဲ့ကျွန်တော်မှာ break တစ်ခုရှိရဲ break off မဲ့အချိန်ကျွန်တော်မှာရှိပြီးသားနောက်ပြီးတော့အဲ့လို
လမ်းကြောင်းပြောင်းရမယ့်အချိန်ကိုကျွန်တော်တို့ရှိပြီလားအဲ့ချိန်မှာဘာကြီးပဲဖြစ်နေဖြစ်နေကျွန်တော်လုပ်မယ်ဟာလုပ်တယ်ပုံမှန်ဆိုရင်တော့နိုင်နိုင်တော့တီးပြီးသားလူပြီးပါတယ်ချို့ကျွန်တော်ကြောင့်သိမသိရလူတွေဟာဒီကောင်ပေါ့ကနေပေါ့ပေါ့စားကြောင့်နေချင်းစုံတွေတော့ထင်းနိုင်တယ်နေပါတယ်ကျွန်တော်ပေါ့ပေါ့ပဲနေရကျွန်တော်နေချင်းစုံပဲနေရတယ်အဲ့ဒါဘယ်သူမှလည်းမထိခဲ့ဘူးကျွန်တော်လည်းမထိခဲ့ဘူးကျွန်တော်မိသားစုလည်းမထိခဲ့ဘူးဆိုတော့လမ်းကြောင်းကျွန်တော်အစိုးရကျွန်တော်ရွေးထားပြီးသားရွေးပြီးကျွန်တော်နေတယ်ဟိုတခြားကြားထဲမှာဒီချက်ကောင်းတဲ့ရွေးချယ်မှုတွေဂျုံလာသည့်တိုင်အောင်ကျွန်တော်အဲ့ဒီဘက်ကမလိုက်ဘူးကျွန်တော်ယုံကြည်ထားတဲ့ကျွန်တော်ဒီဆောက်ထားတဲ့လမ်းကြောင်းပေါ်မှာကျွန်တော်နေတယ်အခုချိန်မှာအဲ့ဒီအကျိုးကိုအများကြီးမဟုတ်တော့မှကျွန်တော်တော်တော်လေးကျွန်တော်အဆင်ပြေပါတယ်ကျွန်တော်ကနေရထိုင်ရတာရောမိသားစုဘောတိဆောက်ထားတာရောနောက်ကျွန်တော်ဖန်တီးထားတဲ့ကျွန်တော်ပါဝင်ခြင်းကျွန်တော်အပေါင်းအသင်းကျွန်တော်မိတ်ဆွေကျွန်တော်လူအစ်ပေါင်းခဲ့တယ်ကျွန်တော်အိုးအရင်ကတော့ချက်ပေါင်းလာတဲ့လူတွေနဲ့ကျွန်တော်နေတယ်သူတို့နဲ့အတူတူလှူရှားလို့ရတာလှူရှားတယ်သူတို့ထိုင်နေကျွန်တော်လည်းထိုင်နေဒီဘက်ကအဲကျွန်တော်ဒီ group တကြီးနေပဲဒီလူကြီးတွေနဲ့ကျွန်တော်သွားလာတယ်ဟုတ်ကဲ့ဒီနိုင်ငံတို့ဒီလူတွေကျွန်တော်သွားလာဒီနေ့သွားလာနောက်လည်းဒီလူတွေနဲ့သွားအောင်ပါပဲအဲ့ဒါကကျွန်တော်အတွက်လုံခြုံတယ်လို့ကျွန်တော်ခံစားရတာဒါကကျွန်တော်နေထိုင်တဲ့ပုံစံဟုတ်ကဲ့ပါရှင့်ဘုန်းနေနေလေးကြကြပါဟုတ်အာဘောငငယ်လေးတွေကတခုလို့တော့မဆိုတော်တော်တွေးတယ်ထွက်ကုန်နဲ့ပြောင်းနေလုံးဝပြောင်းနေအာတော်တော်တွေးတယ်တွေးပြီးရင်လုံးမယ်ဆိုရင်တော့ဖြစ်အောင်လုပ်တယ်တို့တွေမလုံဘူးခိတ်ဆိုတယ်လုံးဝမလုံမလုံစိတ်ကိုမော်တော့အတူပြောသလိုပဲအပေါင်းအသင်းလည်းကိုလို့ခဏပြောဆိုရွေးတယ်လက်ရှိကိုပေါင်းနေကြလူလည်းပဲပေါင်းအစ်စ်အစ်တွေဝင်လာလို့ရှင်လည်းတောင်းတောင်းပေါင်းပြေပေါင်းခဲ့တယ်တွေ့ရင်လည်းအဲ့လိုမိတ်ဆွေသဘောတော့နေပဲပြီးသွားတာများအဲ့လိုမျိုးရေရှည်အဲ့လိုသွားဖို့ဆိုတာမရှိခဲ့ဘူးlife style ခဏပြောမိသားစု style လည်းဒီတိုင်းပဲကိုဒီရာကိုဖန်တီးတာလည်းဒီတိုင်းပဲကိုဝန်နာပါလည်းကိုရောက်အောင်လုပ်တယ် family type ကိုလည်းရောက်အောင်လုပ်တယ်အဒီဘက်ကမိသားဒီမိဘရဲ့ဟိုပုံစံကိုလည်းရအောင်ဖန်တီးပြီးတော့ဟိုလုပ်ပေးတယ်။အကုန်လုံး both side ကိုမျှအောင်ကိုလုပ်တယ်။နောက်ကိုဝန်နာပါတဲ့အလုပ်ကိုလည်းကိုရအောင်လုပ်တယ်။အဲ့ဒီထဲမှာရအောင်အခြေကိုရအောင်ဆွဲထုတ်ပြီးတော့မှအဲ့လိုမျိုးဟိုရအောင်လုပ်တယ်။ဟုတ်ကဲ့ပါ။ဆိုတော့အဓိကတော့အချိန်လေးတွေကိုအကန့်လေးတွေထည့်ပြီးတော့ပေးလိုက်နိုင်တော့ဆီ။ life side ရဲ့အဓိက main ကတော့ဒီ time management လို့မျိုးကတော့ထင်တယ်ပေါ့နော်။ဆိုတော့ကိုကလှုပ်ချင်တာရရန်များပြီးတော့ကိုယ့် lifestyle မှာလုံးဝပြည့်ပြည့်စုံစုံကုန်နော်ဥမာမျိုးဖတ်ရတဲ့စာလေးတခုရှိရကဲဟိုစီးပွားရေးလည်းကောင်းတယ် relationship လည်းကောင်းတယ်ဆိုလို့ရှိရင်ဟိုပတ်စံတဲ့အချိန်လေးကမလောက်ဘူးပေါ့နော်အဲ့လိုပဲကျန်တဲ့နှစ်ခုရှိလို့ရှိရင်တော့နောက်ထပ်နှစ်ခုကတိတ်မလောက်ဘူးဆိုတဲ့ဥစားလေးပေါ့နော်ပြီးလို့ရှိရင်တချို့ကျတော့ဟို risk ကိုမယူရတာပေါ့နော်အများအနေနဲ့ကိုက safety zone ထဲမှာပဲနေရတဲ့သူအခုအနေနဲ့တယောက်နေနေဆိုပေါ့နော် safety zone ထဲမှာနေပဲတခြားဟိုတက်ဆန်းတဲ့ဥစားကို jump လုပ်ပြီးတော့ရွေးချယ်ပြီးလုပ်ဖို့အတွက်ကိုလည်းသူတို့အနေနဲ့ပြီးတော့ဘယ်လိုလဲနည်းနည်းလေးချိန်နေပေါ့သွားရမယ်ဆိုအဲ့ဒီပေါ့ဘယ်လိုရဲတာပေါ့ဘယ်လိုဘယ်လိုဘယ်လိုကိုကကျတော့အဲ့ဒါကိုဘယ်လိုသွားလဲဆိုညီမပြောဟုတ်ပါတယ်ထားပါအကူနဲ့မနီးစက်တဲ့နေပဲတခုအတ္တဆန်တခုပေါ့အခုဆိုတော့ကိုကျုံးပါတယ်အချို့ကစီးပွားရေးလုပ်ကြတယ်လို့ရဆိုဟုတ်တယ်စီးပွားရေးနေပဲကိုနဲ့မနီးစက်အခုရကကျတော့ safe ဆိုလို့မှဖြစ်မရှိမနေဘူးတခြားပြင်မဲ့တခုအဲ့တော့အကူကရှင်းတယ်အခုတရားလည်းမတော်ဒီတအုံလုံးခေါ်သွားတာမင်းကြီးဟုတ်လားမဟုတ်လားမင်းကြီးအခုအလုပ်တွေလုပ်ကြတာရှိတယ်သူကကိုနေရအတူတူပဲအနေပြီးတော့မှထားပါစုံပါရောလို့ကြည့်ကြလုပ်ကြတယ်နော်အဲ့ခွင့်ရင်းကိုအကူရလာတာလည်းဖြစ်နေတယ်သူရလာတာလည်းဖြစ်နေတယ်ညီမရလာတာဖြစ်နေတယ်ဒါပေမဲ့ကွာရတဲ့ခွင့်ရင်းကိုပြန်ပြီးတော့အားလုံးအတွက်ဆိုပြီးပြန်မျှပြီးတော့ကိုလုတ်ကြတယ်လုတ်ကြဆိုကိုလုံးနိုင်တဲ့အပိုင်းရှိတယ်ကိုမလုံးနိုင်တဲ့ဟာကိုသူလုံးနိုင်တယ်သူမလုံးနိုင်တဲ့ဟာကိုသူလုံးနိုင်တယ်ကိုတို့ဒီတငယ်ချင်းတွေဖွဲ့စည်းရမှာတရားဟုတ်တရားကလုံးနိုင်ကြတယ်ဆိုတော့ဒါကိုလည်းအားလုံးခွဲယူလိုက်ပြန်ဆိုတဲ့စိတ်ကရလာတယ်အဲ့ခွင့်ရင်းစားယူလာတယ်ကိုတို့မှရှိပြီးသားအတကူတကပြောနေမယ်ကိစ္စမဟုတ်ဘူးဒီမှလည်းမပြောစိတ်လုံးမလာဘူးဒါပေမဲ့ကွာအဲ့ဒါကကိုတို့တသက်လုံးကိုတို့ဆွဲကြိုင်ထားတဲ့အရာပေါ့နော်အာနောက်ပြီးတော့ကိုရောဘိုးအရင်ကဒီလူတွေပြသက်လာရဆိုကိုရောဘိုးကရဲ့အရေးကြီးတဲ့ဆုံးဖြတ်ချက်တွေအရေးကြီးတဲ့အချိန်တွေမှာလည်းဒီလူတွေအားလုံးရှိခဲ့တယ်အရှိအောင်လည်းကိုရောကြိုးစားပြီးတော့ဖန်တီးရအခုမင်္ဂလာဆောင်တော့သူရှိတယ်သူမင်္ဂလာဆောင်တော့အခုရှိတယ်အဲ့လိုပေါ့အတူသူရုပ်ရှင်ရိုက်တော့အခုနဲ့သူတွဲရခဲ့ဘူးလေအဲ့လိုမျိုးတွေပေါ့ကိုဘိုးကတကယ်အမှတ်တရဖြစ်မဲ့အရာတွေမှာအနည်းဆက်ဆုံးလူတွေရအောင် a best friend လို့ပြောလို့ရလားဒီလောကထဲမှာဒါပေမဲ့တခြားလိုက်ဒီလူပဲရှိတာလေကိုလူတွေကနှစ်ပေါင်းတွက်ဆိုတော်တော်ကြာနေဟုတ်ဟုတ်ပါတော့ကိုလူနှစ်ပြန်သမားတွေကြတော့လေတခြားအလုပ်ငန်းကြတော့သိမကျွမ်းကျင်ဘူးကျန်တယ်အကြောင်းကျွန်တော်ကိုကျွမ်းကျင်တဲ့ဟာကိုလုပ်မယ်ဆိုရင်လေစဉ်းစားလိုက်ရင်ဘသူတွေဖြစ်နိုင်တယ်ကိုကိုပတ်ဝန်းကျင်မှာဗောနော်အနည်းဆက်ဆုံးလူဘသူရှိနေအရှိတာရောပဲသူပြောဆိုပဲပထမဆုံးဦးစားပေးပြီးစဉ်းစားပြစ်တယ်အဲ့ဒါသူပြောတယ်တကူလုံးခေါ်တော့အဲ့ဒါဟိုစဉ်းစားပြစ်တာဗောနော်ဒီလူကငါသွားမဲ့လမ်းကြောင်းမှာသူနဲ့တင့်တော်မလားဘယ်သူနဲ့တင့်တော်မလဲအခုသူလည်းကိုခီးထွက်မဲ့ကိစ္စတော့ဒါဆိုတော့ဘသူပါပြောမရအောင်သုံးလို့ဆိုဟာကိုဖြိုးကရတယ်ကိုဖြိုးငွေစိုးနဲ့ပဲလိုက်တယ်အဲ့လိုမျိုးပေါ့နော်ဟိုသူနဲ့တင့်တော်မဲ့ဟာချင်းချင်းတွဲခေါ်ပေးတာပေါ့ဟုတ်တည်တယ်လေသူ့ရဲ့သူလုံနိုင်တာကိုတည်တယ်ဟုတ်ကဲ့ဒါလိုဆိုင်ကယ်စီးမယ်တခြားတယောက်ခေါ်လို့မရတာသူ့တော့ခေါ်လို့မရဘူးသုံးလို့ဆို
ပပီတီရဲ့ဒီကောင်ကမရှိပပီတီလိုက်နေတယ်ဒီကောင်ကမရှိဟုတ်လေကိုရမညာနဲ့မညာနဲ့ဆော်လို့ရအဆိုင်ကစည်းပါဆိုမှနုနုရွရွလေးစည်းလို့မှမရပဲနောက်ပါနေဘူးမိုးရွရွအာကြုံတဲ့နေရာတည်းရင်လည်းတည်းရမယ်ဒါမှမဟုတ်တနေရာမှာနားမယ်ဆိုလည်းဒီလိုပဲနားကြရတာလေဟိုကားထဲမှာအဲယကွန်းလေးဖွင့်ပြီးတော့ကြောက်ကြွလေးစည်းလို့မှမရပဲဆိုတော့အဲ့လိုမျိုးဒီလိုမျိုးအပိအတီဒီမှာဒီလိုကောင်းနေမှာတော့လို့ရမှာဘူးအဲ့ဒါဂရုတခါကျရင်ဂရုတို့အရန်လဲအန်ဒီရကင်းစီရသေးတာအရန်လဲအဆင်ပြေစီရခါကျရင်လေဟိုဒီကောင်မလှည့်မကြည့်ရဘူးကွာဆိုတော့တကယ်လက်ကြည့်စမ်းမလို့အရှိ့ကိုပဲကြည့်လို့ရနောက်ကိုအချိန်ကိုပေးစမ်းမလို့လက်ကိုမကြည့်နဲ့ဒါပေါ့ဒါတော့အစိတ်ချရတယ်အဲ့လိုအဲ့လိုလူမျိုးတွေနဲ့သွားလာရတဲ့ဘဝတစ်ခုကတခြားလူတွေထက်ဆိုင်အများကြီးကောင်းပါတယ်အခုလိုဟလာဒီလိုကိုဗစ်ဖြစ်တဲ့ဒီလိုအချိန်ကာလမှာလည်းဒီလူတွေနဲ့ပဲဂရုလေပတ်တာတယောက်လိုချက်တယောက်ဖြစ်ပြီးတယ်အာတယောက်မျိုးစုံမို့လေနီးမျိုးစုံနေမို့ဒီလူတွေနဲ့ပဲလက်ပတ်ပြီးသွားလာနေတာဟိုအဓိကရေးကြည့်တာဒီလူချင်းယုံကြည်မှုရှိဖို့ရေးကြည့်ရတယ်အချိန်ဘယ်လောက်ကြာကြာဘယ်သူဘာဖြစ်နေဖြစ်နေဒီကောင်ကငါဆိုရင်တော့ဒီလိုစိတ်ရှိပြီးသားဆိုတာကျင်းနေပေါ့ကိုယ်စီတည်းယုံလာလို့ရှိရင်ဒါကကိုယ်ရတဲ့တလုံးသွားလို့ရတယ်ဟုတ်ကဲ့ပါ relationship ဆိုတာလေ blue relationship ပဲဖြစ်ပေါ့နော် family ပဲဖြစ်ဖြစ် friends ပဲဖြစ်ဖြစ်အာတခြားပေါ့နော်လို့စီးပွားရေးပဲဖြစ်ပေါ့နော် relationship တစ်ခုကယုံကြည်မှုတွေအာလိုအပ်တယ်ပေါ့နော်အဲ့တော့အာနှစ်ယောက်လုံးကလည်းအတူတူလို့အာလက်တွဲပြီးတော့အနည်းပညာလမ်းတောက်လျှောက်ပါပေါ့နော်လို့လာအများကြီးပဲရှိရဆိုတော့လေဟိုအခုတယောက်နဲ့တယောက်အလိုအမှတ်တရအများကြီးရှိပဲလို့လည်းမျိုးလို့ထင်တယ်ပေါ့နော်ရှိပါဟိုတလောကတော့မှာဟိုးရင်တော့မှာ cycle စီးတော့မှာအာသူတစ်ခုဖြစ်ပြီဆိုရင်အဲ့လို సైకిల్ နဲ့ကားနဲ့ဆိုတာအများအားဖြင့်ပြဿနာတော့ရှိတတ်တယ်လေ။ဟုတ်တယ်။အမောင်းမောင်းတဲ့အချိန်မှာအဲ့မှာဟိုကိုပြုံးဝင်ဆိုကြံခဲ့။အဲ့ဒါကဘာလို့စိတ်ကတမျိုးပြောအမရောက်ရက်လိုက်။အဲ့သို့ဆောင်းကော။အဲ့ဒီမှာ तू ကဟိုကားအချိုးမပြေလို့ तू ပြဿနာတက်နေတာ။အဲ့ဒါနဲ့ဟာသူ့လေ సైకిల్ နဲ့ဟာအတင်းဝင်ပြီးတော့ సైకిల్ ဘောနေဖြန်ပြေးရနော် సైకిల్ လည်းမရက်ဘူး။မောင်းနေနေနဲ့စီကြတဲ့ဝင်ကားကြတဲ့ဟာမောင်းတော်ဟာငါပြောတော့ဟာဆိုင်ကနေလိုက်ပြန်ပြီးရတယ်အဲ့လိုမျိုးတွေဟုတ်တယ်အဲ့တယောက်ကဒါဟိုဘယ်လိုပြောမလဲတယောက်ဖြစ်တဲ့ချိန်မှာတယောက်ချမ်းသာလို့မရအောင်အဲ့လိုမျိုးဒါတကယ်ဟိုပေါ်တာကောင်းဆိုတာဒါဒီလိုပဲရှိရပါလေဟုတ်ကဲ့ပါရှင်အာဒါဘောနော friendship တွေကအခုဆိုလို့ရှိရင်နှိပညာလောကထဲမှာလည်းဒါနှစ်ယောက်တည်းတွေမဟုတ်ဘူးတခြားနှိပညာအရှင်ချင်းချင်းကလည်းဒါ one community လို့ပြောလို့ရတယ်တဖွဲ့သားတွေပေါ့နော်အဲ့လိုတဖွဲ့သားတွေအခုရုပ်ရှင်လောကဆိုလို့ရှိရင်လည်းဒါဖြည်းဖြည်းချင်းဟိုတိုးတက်လာတယ်စူးစမ်းလာပြီးပြန်ပြီးတော့ပွင့်လင်းလာလားပို့ပြီးတော့ပူလင်းလာလို့လည်းပြောလို့ရတယ်လေပြီးလို့ရှိရင်အကောင်းဆုံးလဲဟိုရွှေရှင်လောကကိုဒီမြန်မာနိုင်ငံနေမဟုတ်ပဲနိုင်ငံခြားအထိပါစူးစမ်းပြီးတော့လုပ်နေကြတယ်ဒီလည်းရှိတယ်ဆိုတော့လေအဲ့ဒီအပေါ်မှာရောဒီ community တစ်ခုလုံးအတွက်ကိုအမြင်နေပေါ့တယောက်ဆောင်တယောက်အနေနဲ့ရောကိုဖြိုးဆိုလို့ရှိရင် director ပါလုပ်တယ်ဘောနော်ဒါအဲ့ဒါ secret ဘာလို့မသိဘူးဆိုတော့လေအဲ့ဒီအပေါ်မှာရောဘယ်လိုမြင်လဲမသိဒီရွှေရှင်လောကတစ်ခုလုံးတိုးတက်ဖို့အတွက်ပေါ့နော်ဟုတ်အော်ကိုရောကြတော့လေမင်းရကိုရောခိပြက်ထဲမှာလူဖြစ်လာရတယ်ကောင်လေအကိုတို့ဒီအလုပ်ထဲကိုစရောက်တဲ့အချိန်စလုပ်တဲ့အချိန်ကကြတော့အရာရာလွယ်ကူတယ်လွယ်ကူလို့ဆိုတာဟောပြောတာရိုက်ရတာလည်းလွယ်ကူရိုက်ရတယ်ပြီးရင်လည်းအမြန်ဆန်ပြီးသွားကြတယ်ဘောနော်အဲ့လိုလွယ်လွယ်ရိုက်မြင်ပြီးတဲ့အချိန်မှာကိုရောအလုပ်လုပ်လာရတယ်ဆိုတော့အဲ့ဒီဟာနဲ့ကိုရောနှစ်တည်းအကြာကြီးသားသေးလာကြတာဟုတ်ပါတော့သားသေးလာကြတာနောက်တစ်ခါကျတော့ကိုရောကကျတော့မှန်တယ်မှားတယ်ပြောမယ်လို့မရှိဘူးဘယ်သူပါလို့လို့လုံးလို့ရတယ်ဆိုတော့အခြေအနေမျိုးရှိတာအထင်းကွမရှိဘူးပေါ့အထင်းကွမရှိတဲ့အချိန်မှာကြီးလာတော့အခုအချိန်မှာလူငယ်လေးတွေတွေ့အချိန်မှာကိုခါကြတော့နည်းနည်းတော့ဘယ်လိုခေါ်လဲကိုရိုနဲ့သဟာသရမဖြစ်တာလေးရှိနော်ဒါပေမဲ့သူတို့တွေပူကောင်းနေဆိုတော့ကိုလက်ခံပေးထားတယ်လက်ခံပူကောင်းနေဆိုတော့ကဟိုနီးပညာပိုင်းဆိုင်ရာအတွေးခေါ်ပိုင်းဆိုင်မှာသူတို့ပူကောင်းနေအာကိုရိမမြင်ထားတဲ့ဟာကိုသူတို့မြင်ထားတယ်ဆိုတော့ဟာကိုအရင်ဆုံးလက်ခံပေးလိုက်တယ်အဲ့ဒီအချက်လက်ခံပေးလိုက်မှာဂျန်နက်ချက်တွေသူတို့နဲ့ကလှုပ်လှုပ်လို့ပေါင်းအဆင်ပြေတော့မှာဆိုတော့သူတို့အထင်မကြီးလို့အထင်သေးကြူပြီးထင်သေးထားလို့မရဘူးလေတဲ့မှာအမှန်တကယ်သူတို့ဘာမှန်းကိုလည်းမသိဘူးကိုဘာမှန်းသူတို့သိရဲ့ဟုတ်ကိုပြောချင်တာလေဒီချက်တွေတည်းကကိုတို့ဘာမှန်းသိရဲ့ဟုတ်ကဲ့အကိုတို့ကသူတို့ဘာမှန်းမသိရဘူးဟုတ်အဲ့ဒီထဲသူတို့နဲ့လက်တွဲကြည့်မှလှုပ်ကြည့်မှဟုတ်ပါဘူးအခွင့်အရေးပေးလိုက်တော့မှမသိရဘူးပေါ့အဲ့ဒီချက်မှာသူတို့ကလည်းသူတို့သိထားတဲ့အကူကိုသူတို့လိုချင်တဲ့ပုံစံတွေကိုသူတို့အလွယ်တကူထည့်ပေးလို့ရမှာဆိုတော့အဲ့ဒီအချက်ကိုတော့အရင်ဆုံးလက်ခံနိုင်အောင်စူးစမ်းတယ်ကျွန်တော်မြင်ရတော့အကိုတို့ဒီလိုမျိုးတရုတ်ဆောင်တွေကြတော့ experience ပို့ရှိနေပြီးမိစဉ်လည်းကြီးကတတ်တယ်ပေါ့နော်အဓိကမိစဉ်ကြီးကတတ်တယ်ဒါပေါ့နော်ပြီးတော့လူငယ်တွေကြတော့သူကလှုပ်ချင်တာပဲရှိတာ idea တွေရှိရယ် creation တွေရှိရယ် technical ဘိုင်းတွေရှိရယ်ဒါပေမဲ့တကယ်တမ်းလှုပ်ကြည့်လို့ရှိရင်လက်တွေ့မှာကြတော့သူကလိုအပ်ချက်တွေအများကြီးရှိတယ်ဒါတွေက experience ရှိရယ်လူပဲလိုက်ပြီးတော့မမတော့ကွာဟိုအကြံပေးချင်တာတော့ဒါလောကလုံးတိုးတက်ဖို့ဆိုတာအားလုံးညီညွတ်မှတိုးတက်နေမှာဟုတ်တယ်ဘာလို့တော့အရှိရ experience ရှိပြီးသားတွေကအရင်တော့ကိုတို့မှန်တယ်မှားတယ်မသိခဲ့ဘူးဟုတ်ပြီဒါပေမဲ့လုပ်ငန်းပိုင်းဆိုင်ရာအတွေ့အကြုံအများကြီးရှိခဲ့တယ်နောက်လူတွေအကုန်လုံးကနောက်လူငယ်တွေအကုန်လုံးက idea ရှိတယ်သူတို့မှာ creation ရှိတယ်ပြီးတော့ဒီနည်းပညာပိုင်းတွေသူတို့သိတယ်ခါကြဒါတွေအကုန်လုံးကပူးပေါင်းလိုက်မယ်ဆိုရင်အရန်ကောင်းဟ
ဟာခမရ old school ပါဟာငါတို့ကပါဟာမင်းတို့ကဘာမို့လို့လဲဟမ်ဘာတွေ့ကြုံမှမရှိအဲ့လိုမျိုးဖြစ်နေမဲ့အစားပေါ့အားလုံး corporate လောက်လိုက်ပူပေါင်းလိုက်เนาะမသိတော့အသိတွေဖလဲလိုက်မသိတော့ထပ်သိမ်းကြဒါမှသာလေပို့ပြီးတော့ဒီလောကကြီးတိုးတက်သွားမှာအရင်တော့ဆိုရင်ခဏပဲ quality control မရှိတော့အဆင်မပြေနိုင်တော့နောက်ရိုက်မှဟာလေခဏပဲ quality control ထားမယ်အလုပ်ကိုအလုံးနဲ့သေချာတူအောင်လုပ်ကြမယ်တောင်းတောင်း respect ရှိကြမယ်အားလုံးအစီအဲ့ဒါဆိုတော့တော်တော် fine တော့လဲဟုတ်ကဲ့ပါရှင်အခုနောက်နည်းနည်းဟင်လေးပေါ့နော် confuse ဆိုလဲ director လုံနေပြီဆိုတော့လေနောက်ပိုင်းကော quarantine ပြီးသွားလို့ရှိရင်ရောအဲ့လိုမျိုးပြန်ပြီးတော့ထပ်ပြီးတော့လုပ်ဖို့ရှိတယ်။ဘယ်နဲ့ကနေနောက်ပေါင်းပြီးတော့လဲကျွန်တော် director လို့ဆိုတော့ဘူးဒီလိုပါဟိုဟာတာဟာတာဟာတာဖြစ်လို့ဟိုဟာတာဇလန်တွေလေးရိုက်တဲ့ခါကျတော့ဟိုအဓိကကျွန်တော်ဇလန်စပြီးတိဆောက်တယ်အဲ့လိုကျွန်တော်နဲ့ဇန်ညွှန်းဆရာလေးလို့ကျွန်တော်နားနေတဲ့လူတွေဖြစ်နေတော့အဲ့သူတို့နဲ့ကျွန်တော်နဲ့အိမ်မှာအဲ့လိုအချိန်ရှားတဲ့ခါကျတော့ဇလန်အောင်ထိုင်ပြောလိုက်ရေးလိုက်ပြန်ကြည့်လိုက်ရေးလိုက်ပြန်ကြည့်လိုက်ဆိုတော့ကိုယ်ကလည်းကိုအစားသုံးလို့ဆက်ပြီးတော့နောက်ကျွန်တော်တို့ဟာတာလေးတွေကြတော့ကျွန်တော်ဟိုတခြားရိုက်နေကြတာလည်းမတူရင်တဲ့ဟာလေးတခုရှိရဲ့ဆိုတော့စကားပြောတဲ့ပုံစံလေးကအစကျွန်တော်အလိုတက်တက်ပြောတယ်ကျွန်တော်ရိုက်တဲ့ဇလန်ဟာတာဇလန်တွေမလို့တက်တက်ရည်စရာကိုလည်းအတီးရည်စရာကိုရည်စရာလို့မပြောနဲ့အတီးလို့ပြောတယ်အခုတော့အရင်တကယ်လို့တကားလို့တကယ်လို့အဲ့မှာဒါပေမဲ့ဟိုအဖြစ်ပြက်ကဘလောက်ပဲလွယ်နေလွယ်နေတကယ်လို့အတီးလို့တော့တကယ်ဖြစ်တကယ်ဖြစ်ကျွန်တော်အဲ့ဒါလေးကိုကျွန်တော်ထိညင်တာဟုတ်ကဲ့အဲ့ဒီ treatment တွေတခုပါကျင်တဲ့ခါကျတော့ဟိုတခြားထိုင်တယ်ဆိုရင်ကျွန်တော်အဲ့ဒါတော့တော့ပြီးတော့ထိန်းလို့ကျွန်တော်မရအောင်ကောင်းလीမတခြားကိုကျတော့အဲ့ဒါပဲလို့တခြားအဲ့ဒါတရားရောက်ဆိုရင် तू က okay တယ်လွတ်ထားလို့ရှိရင်အကွာမဟုတ်ဘူးဒီလိုလေးတော့ထိန်းကျင်နေဆိုရင်အဆင်မပြေဘူးလေအဲ့ခါကျတော့ကဲဖြစ်ချင်ရဖြစ်တော့မတတ်နိုင်တော့လုံတယ်ကွာဆိုပြီးတော့ကျွန်တော်တယ်ကွာဆိုတော့ဒီလိုပါကျွန်တော်နားမှာလဲကျွန်တော်ယုံကြည်ရတဲ့လူထေချာတဲ့လူရှိပြီတော့ဟိုကျွန်တော်စရိုက်ထဲကကျွန်တော်နဲ့အတူတူရိုက်လာတဲ့သူတွေအရင်တော့ကျွန်တော်ကင်မရာမန်ကဥစ္စာ DOP ဖြစ်သွားပြီဆိုတော့အဲ့လူတွေရှိတယ်နောက် editor ရှိတယ်ဇာညွှန်းရေးတဲ့လူရှိတယ်ဆိုတော့ကျွန်တော်ဒီလူဟောင်းနေတယ်ဆိုတော့ကျွန်တော်လုံရဲတယ်တော့ပါတော့ကျွန်တော်ကြားသလောက်မှာသူတို့ပြင်လိမ့်မယ်အဲ့ဒါဘာတခုကဆိုတော့အဲ့လိုမျိုးနေတဲ့မျိုးသာလောက်တာပါဒီတိုင်းကိုကလည်းကိုသူပဲဟုတ်ဟုတ်ကဲ့အဓိကတော့ဝန်းရံမဲ့လူရှိရင်တော့အဆင်ပြေ driver တယောက်တည်းလုပ်လို့မရအောင်လေဟုတ်ပါအားလုံးကောင်းမှသာလေရင် driver လည်းအဆင်ပြေနမို့သူ driver ယူသွားလိမ့်မယ်အဆင်မပြေနိုင်ဟုတ်ကဲ့ပါရှင်ခုနိုင် solution လဲဟိုတလောကနေဟိုအဲ fighting choreography ကိုလေ video လေးတင်တာတွေ့ပေါ့နော်ဒါဆိုရှင် Bangkok မှာသွားပြီးတော့ training လုပ်နေရိုက်ကူးခဲ့တာလေပေါ့နော်အဲ့တော့ဟိုနိုင်ငံခြားနဲ့အများကြီးကိုယ် solution တွဲဖက်ပြီးလောက်ရတာရှိတယ်လေတွဲအဲ့ဒီပုံမှာရောအခုအနေနဲ့ဘယ်လိုမျိုးဟိုဘယ်လိုပြောမလဲဒီဘက်ရုပ်ရှင်လောကဘက်ကိုနည်းနည်းလေးပြန်ယူလာလို့ရမယ့်အရာတွေရောရှိလားမသိဘူးပြန်ယူလာမယ့်အရာကတော့ဘာလို့ဆိုတော့ဤပညာဘိုင်းကတော့ဒါကိုရောမှာအများကြီးလိုအပ်တယ်လေတကယ်တမ်းကျတော့အဲ့လိုပူပေါင်းပြီးတော့ဖွင့်နိုင်ရင်အရင်အဆင်ပြေတယ်ဒါမှမဟုတ်ဟိုကနေပြီးတော့မှဟိုသင်တန်းဆရာဒါမှမဟုတ်တကယ် technology ဘိုင်းဆိုင်ရာအဲ့လိုမျိုးတက်တဲ့တိတဲ့ကိုခေါ်ပြီးတော့ဒီမှာ workshop တွေလုပ်ပေးမယ်သင်တန်းတွေပေးမယ်ဆိုရင်အရန်ကိုအဆင်ပြေမယ်နောက်ဆုံးကိုတို့ဒီ video editing ကစတော့အကုန်လုံးပေါ့နော်ဒီ computer CG တွေကအစအဲ့လိုမျိုးတွေတွဲပြီးတော့လုတ်သွားပြီးလို့ရှိရင်ကိုနိုင်ငံကလူတွေအကုန်လုံးတက်ကြွသွားလိမ့်မယ်အဲ့ခါကျတော့အဲ့လူတွေနေစင်ဒီလိုဖြန့်ဝေသွားလို့ရှိရင်ပို့ပြီးတော့အဆင်ပြေဒီတုံတမယူဟိုလုတ်ပြီးတင်မလားဟိုကတယောက်ကိုခေါ်ဒီမှာတင်ပြီးတော့ဒါအောင်မြတ်ဟိုကိုတို့တေချာဟိုဘယ်လိုပြောမလဲတကယ် company ဖွဲ့ပြီးတော့မှအဲ့လိုလုပ်ရင်တော့အရင်အဆင်ပြေဟုတ်ကဲ့အခုဆိုရင်ဟိုဟိုတလောကတွေ့လိုက်တယ်ငါတို့ဒီမှာဟိုပါဗျ fighting club ဟိုပါနေထူးနိုင်တို့လောက်တာဒါဆိုရင်ဒါဟိုတကယ်လည်းဒါဖြစ်တယ်ဟောတော့ fighting နေမှာဆိုရင်ဒီ onset ရောက်မှလောက်တာထက်ကိုယ့်အကူတကယ်ကို camera work ကောဒီ fighting sequence ကောတေချာချပြီးလုပ်လို့ရှိရင် amber pre-production အနေနဲ့လုပ်မှာဆိုရင်တော့အချိန်ကုန်လားတတ်တာမယ်ငွေကုန်လားတတ်တာမယ်အမှားလည်းနေမယ်ဆိုတော့အဲ့ဒါမျိုးတွေကရှိတင်တယ်အိုးရင်းနေရှိတင်တာကိုရဲကတော့လက်ဘူးတိုက်သူနဲ့သူလည်းလက်ဘူးတိုက်ရောင်မိလူထုံငါလူထုံငါလူချမိလူချနေအာပြီးသွားရတယ်အများကြီးပဲဟောဆို system မရှိဘူးမကြခဲ့ဘူးเนาะအဲ့လိုမျိုးတွေရှိခဲ့ဆိုတော့နိုင်ငံတကာနဲ့တွေ့လို့တဲ့အချိန်မှာလည်းသူများတွေကအရန်ကိုစနစ်ကြအလုပ်ကိုအလုပ်နဲ့တူအောင်လုပ်ပေးတယ်တကယ်ကိုအဲ့လို fighting လုပ်တော့မယ်ဆိုရင်2ရက်3ရက်ခေါ်ပြီးတော့ကိုတို့ဒီ area ကိုစုကွက်နေတိုက်ရတာလေအောင်ဆက်ရောက်မှာဟာမင်းလူလူငါလူထိုးဆိုလုံးလုံးမမရပဲဟုတ်တယ်မလားအဲ့ကြမှာတိုက်ရင်လည်းအဆင်မပြေနိုင်ဘူးလေကိုတို့ကရင်တော့လက်မှုတိုက်ပြီးလုပ်ခဲ့တာအများကြီးရှိတော့ fighting စုမရရင်တော့ဆိုရင်အဲ့လိုကျွန်တော် fighting အရင်ရိုက်တာမဟုတ်နေတော့နေရဟုတ်တယ်ဒီသူခေတ်ကလည်း fighting kit ဆိုပြီးတော့ဖြစ်သွားလို့ရှိရင်အကုန် fighting ချအကုန် fighting ထိုးရလူမင်းနေတို့ဘာတော့ညာတော့မသိဘူးကိုတို့အကုန်လို့ဟိုနည်းနည်းချမင်းမောင်နဲ့ချအကုန်ချအဲ့ခါကျရှင်တခါကျတော့အတွဲရတာပေါ့နော်ချိုချိုအီဖိုင်တင်ကျွမ်းတဲ့လူတွေတွဲလို့ရှိရင်သူတို့ပြောရတာတခုကသူနဲ့သူနဲ့လူချင်းအဖွဲ့နဲ့ရှိလို့ရှိရင်ပြန်ဂွေမစင်းနဲ့အလွတ်ထိုးမယ်ဘာလဲကဂွေမစင်းနဲ့အလွတ်ထိုးမယ်ပြန်ဘာလို့လဲဂွေမစင်းနဲ့အလွတ်ထိုးလာငါတို့လုပ်ခဲ့တာကျန်ကိုမျိုးအစီမင်းသူထိုးကျွန်တော်အစီမင်းသူလိုက်မယ်ဟာမဟုတ်လေမင်းအစီမင်းသူလို့မောက်ပြန်ထိုးမယ်ငါနာမှာပေါ့ဘယ်နဲ့အစီမင်းသူလို့ထိုးလဲဘယ်လိုမှန်ငါအဲ့လိုကြီးတော့မမှတ်နိုင်ဘူးပေါ့ဒီကောင်လေးတဲ့
အပေါ်နှစ်ချက်အောက်တစ်ချက်အသုံးချက်လေးချက်ကျော်များတော့ငါလည်းမိတ်သွားတယ်။ညမင်းပြောတဲ့အိမ်ကခွင်မစင်းနဲ့ဆိုတော့ပဲလုံးလိုက်တော့ကောင်းမှန်းနိုင်တော့ချလိုက်တော့အတူတူလည်းကြောတကယ်ချဟုတ်နေတာပဲဟုတ်တယ်အကိုကြိုက်တယ်လို့ထုတ်ပြသူထီးပြီးသားသူလည်းပဲပြီးသားပဲတို့ကြတော့ technique ပိုင်းဘယ်လိုလိုင်းဘယ်လိုရှောင်လို့ရမလဲသူတို့ကြတော့လုပ်ငန်းတွေ့ကြတာကိုများသွားတယ်တခါကြတော့ကိုရီးယားညမာပြမာဆိုတော့အရင်တော့ဆိုကြိုက်နေတော့လားခွင်မစင်းနဲ့အခုခွင်စင်ဘာဖြစ်လို့တချို့ကမလှတော့ဟာခွင်စင်လေးအားသင်းပါဟာဤရဤရနဲ့အစမပြေအဲ့တော့အပြင်မှာရန်ဖြစ်လို့ထိုးမှလာအဟိုဟိုတိူတိုင်ကားတယ်လို့ထိုးမှလာအဲ့နှမျိုးရှိတယ်အဲရက်ကွက်ထိုးနီထိုးမှလာဒါမှမဟုတ်လေအဲ့လိုမျိုးရုပ်ရှင်ထိုးနီထိုးမှလာအဲ့နှမျိုးရှိတယ်ခဏခွင်မစင်နဲ့ရက်ကွက်ထိုးနီဟာထိုးခြင်းလို့ထိုးကာခြင်းလို့ကာဖြစ်ခြင်းလို့ဖြစ်အဲ့တော့ကင်မရာမန်ကမိရောက်ရိုက်အဲ့အဲ့ဒါတကယ်အပြင်မှာဖြစ်တယ်လို့အဲ့အခွင်မစင်နဲ့ဆိုသူပြောတာဟုတ်โอเคโอเคအဲ့သူလူရင်းနဲ့သူဆိုရတယ်တခါမှမဆုံးမြဲလို့ညဘယ်မစင်းနဲ့သူတတ်ကုန်မှာပေါ့ဘယ်လိုလုပ်ထိုးတိကုန်မှာပေါ့တိရပေါ့ပြောမနေဟုတ်ကဲ့ပါရှင်အဲ့တော့ဒါကတော့ဒါရုပ်ရှင်လောကပေါ့နော်အဲ့တော့ quarantine လည်းပြီးသွားလို့ရှင်ရုပ်ရှင်နေလည်းပြန်အခုဆိုရုပ်ရှင်နေပိတ်ထားတယ်လေအဲ့တော့ဟိုမင်းသားမင်းသမီးတွေဒီထိရလဲထိတယ်ပေါ့နော်ပြီးလို့ရှင် producer တွေလည်းအများကြီးပဲဟိုနေနာမှုတွေအများကြီးရှိတယ်ဆိုတော့ရှင်အခုဒီပေါ့နော် support ဆက်ရံကိုပြောရတော့ပဲ support ဆက်ရံနေနေနဲ့လည်းသူတို့ဟိုအလုပ်တွေရက်သွားတယ်ဆိုတော့လေဒါအကုန်လုံးပြန်ဖွင့်လာလို့ရှင်ပေါ့နော်ဘယ်လိုမျိုးပို့ပြီးတော့အချိန်အများကြီးရသွားတယ်လေပြင်ဆင်ချိန်အများကြီးရသွားတယ်လို့မြင်တော့မြင်တယ်ပေါ့နော်ဒီလိုအချိန်မှာနားယူပြီးတော့ဆိုတော့အမြင်ရ run နေလို့ရှိရင်ဟုတ်ပြန်ပြီးတော့ရက်ပြီးတော့မှအော်ဒီလိုမျိုးတေချာပြန်စဉ်းစားပြန်ကြည့်ပြီးတော့ဖြည်းဖြည်းချင်း plan ချတာပေါ့နော်ဝင်စင်ပြီးမှပြန်လုပ်တာပို့ပြီးတော့ဟိုပို့ကောင်းမယ်လို့မြင်တော့မြင်တယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးပို့ပြီးတော့လေ့လာစေချင်လဲအားလုံးပေါ့နော်အားလုံးပိုင်းမှာ director ဖြစ်ဖြစ်တောက်ဆောင်နေပဲဖြစ်ဖြစ်အားလုံးပေါ့အဲ့အတွက်ကိုဘယ်လိုမြင်လဲဒါလေးလာတာတော့သူဒီဟိုသက်ဆိုင်ရာသက်ဆိုင်ရာလေးလာကြမှာပဲအဓိကဟိုအခုချိန်ကနေဟိုခေါ်လဲနင့်နာတယ်ဆုံးရှုံးတယ်တရားနာတရားပြောနေမှချိန်လုံးမဟုတ်တင်ပါဟိုအရင်တော့လိုမျိုးကိုတခုဖြစ်လို့တရားရဖို့တွားတိုင်လို့လည်းမရအောင်အတိုင်တဲ့လူတွေဖြစ်တာပဲလေဟိုကတိုင်ရမဲ့လူတွေဖြစ်တာပဲကိုဖြစ်တာဆိုတော့နင့်နာတာတော့ပြောမနေတော့အဲ့ကိစ္စထဲမေးလိုက်တော့အဲ့နင့်နာတဲ့ကိစ္စကိုနင့်နာတယ်လို့လည်းပြောလို့မရတော့သူတရားဖြစ်တာမဟုတ်အကိုဖြစ်ကြတာဟုတ်အဲ့တော့လေဟိုနောက်လုံးလို့မရတာဒီလေဥစ္စာရှိလာပြီအရေးရှုံးနေမှဖွင့်သေးဘူးအဲ့ဒါလည်းခဏမေးထားလိုက်တော့မဖွင့်သေးတဲ့ကိစ္စဟိုဘာလုပ်မလဲနောက်တစ်ခုဘာလုပ်မလဲဆိုတာအရင်စဉ်းစားရင်ပိုစင်ပြည်တယ်ဟုတ်ကဲ့ပါဒီလမ်းကတော့ပိတ်နေပြီတေရဘပိတ်နေပြီအနည်းဆုံးဒီလမ်းပြန်ဖွင့်ပြန်ရှင်းအောင်မှအချိန်ပေးရမှာဆိုလဲလမ်းအစ်စ်ကဘာမှလဲဆိုတာကိုဒါရှာလို့ကောင်းတဲ့အခြေကွာဒီချိန်ကကျွန်တော်အမြင်ကတော့လမ်းအစ်စ်ရှာလို့အကောင်းဆုံးချိန်နေပယ်အစ်စ်ရှာလို့ကောင်းတယ်ဈေးကွက်အစ်စ်ရှာလို့ကောင်းတယ်ဟိုလာဖန်တီးမှုအစ်စ်တီဖန်တီးကျုပ်ကောင်းတယ်အတွေးခေါ်အစ်စ်လုပ်လို့ကောင်းတယ်ဘာလို့အတရားရာအစ်စ်တီအရင်တော့မလုပ်ရတဲ့ဟာအကုန်ရှော့လုပ်ကြည့်လို့ရတယ်ဥကြီးမမားရင်ဘူးမပြည့်မပြောကြိုက်တာလို့ဟုတ်ဟုတ်ဟုတ်ကဲ့ဆုံးရှုံးနေတာမှုဆိုတာလေဥကြီးမှာအနည်းဆုံးဖြစ်မှာဒါပေါ့ဟုတ်please you you ya ကောင်းတယ်လို့အဲကျွန်တော်တဘောတော့ဟိုအခုချိန်မှာမလုတ်ဖြစ်တာတွေမလုတ်ဘူးတာတွေလှုပ်ရှင်တာတွေရှောက်တာလို့အကုန်လုံးအဲ့ဒါအကျိုးရှိမှာဟုတ်ကိုနည်းနည်းထိုင်မြင့်နေမှာတူတော့လေနော်ဟုတ်တယ်လေအဲ့ဒါကြတော့ကိုကြတော့ဘယ်လိုမြင်လဲဆိုရင်ခဏဘယ်ထိုင်ပြီးတော့ဒါကိုဆုံးရှုံးတာကိုမစဉ်းစားမနဲ့ဟုတ်ပြီငါတို့တော့ရှောက်လုတ်လာတာလုတ်နေတော့ရှောက်လုတ်လာတာအုံနောက်ကလည်းရှင်းပြောင်းကြီးတက်သွားပြီဟုတ်ပေါ့ဟိုမြန်မာရောရိုက်ချက်ကတကယ်လွန်လွန်းနဲ့ကျန်းတယ်ပေါ့နော်အော်တနည်းမှာဆိုရင်ဟာကဘဏကတလားဆိုဘဏကရိုက်ကြတာအခုကအရင်နဲ့အဲ့လိုမရိုက်လာခဲ့ဘူးသူလည်းအေးဆေးရိုက်တယ်ကိုလည်းအေးဆေးရိုက်ခဲ့တယ်ဘရုံးမှလည်းအရင် rush ပြအောင်မရိုက်ခဲ့ဘူးဘို့ဆိုတနည်းမှာပါရုပ်ရှင်ကားကြီးရုပ်ရှင်ကားကြီးကိုဗီဒီယိုမရိုက်တာပဲကိုတော်တော်ကြာပြီရုပ်ရှင်ကားကြီးဆိုရင်ကိုဆိုရင်တနည်းမှာပါအများဆုံးရိုက်နာကားတခါတကားနဲ့ပြီးတယ်ဆိုတော့ကို့မှာကို့အကူပြန်ပြီးတော့ဟိုကွန်ပျူတာလိုပြန်ပြီး refresh လုပ်ဖို့အချိန်ရတယ်အခုအချိန်မှာဒါအကောင်းဆုံးကအခု covid ကကို့အကူပြန်ပြီးတော့refresh ပြန်လုပ်ပဲအချိန်ပေါ့နော်အဲ့အချိန်ကျရင်ပြန်ထွက်လာတဲ့အတွေ့အကြုံကကောင်းရင်တော့ဒါပို့ပြီးတော့ plus ဖြစ်တာပေါ့နော်မဟုတ်ရင်တော့ minus ဖြစ်သွားလိမ့်မယ်ဆိုတော့အကုန်လုံးကဒီအချိန်မှာပြန်ပြီးအကုန်ပြန်လုပ်ရမယ့်အချိန်ကိုယ့်အကူပြန်ပြီးပြုမိဝန်စာပြရမယ့်အချိန်ပြောလို့ရတာအဲ့ဒါတော့အခုနောက်တစ်ဖန်ပြန်ပြီးတော့ပြန်ဖွင့်လာတဲ့အချိန်ကျရင်ဒီထက်ပို့ပြီးကောင်းတဲ့ quality အကုန်ကောင်းတဲ့ရုပ်ရှင်ကားတွေထွက်လာမှသာလေဒါပရိသတ်ကပြန်ပြီးတို့ဆောက်ခေါ်ရမှာမဟုတ်ဘူးဆိုရင်တခါတော့ကိုစဉ်းစားမဲ့သဘောရှိတယ်။ဘာလို့တော့ဒါကြီးကပြန်ဖွင့်မယ်ဆိုရင်နောက်ထပ်အချိန်လည်းယူရမှာအချိန်လေးလည်းအများကြီးယူရလိမ့်မယ်။အချိန်တက်လာဖို့ကတော်တော်ကြာအောင်ပါလေ။ဟိုကိုတို့ entertainment ဆိုတာကတကဘာလုံးမှာအကုန်လုံးပြေလည်တော့မှဒီကောင်ကနောက်ဆုံးမှာဟုတ်တယ်။ဒီအဖျော်ပြေးကနောက်ဆုံးမှာမှဆိုတော့အားလုံးအဆင်ပြေတော့မှဒါကနောက်ဆုံးမှာဖြစ်တဲ့တော့ဟိုတွေကရှင်းပြောရင်ပြန်အဆင်ပြေလဲကိုတို့ကနောက်ဆုံးမှာပဲဖြစ်လိမ့်မယ်။ဟုတ်ကဲ့အဲ့တော့လည်းရောအစ်ရှာရှာဟုတ်ကဲ့ပါဘိုးရင်တော့ဘိုးရဲ့အနုပညာဆိုတာဖန်တီးမှုတစ်ခုဆိုတာလူတွေလက်ထဲကိုလူတွေမျက်စိတွေရောက်မှဒီအနုပညာဖန်တီးတယ်လို့ပြောလို့ရောက်တာလေဆိုတော့အဲ့လိုရောက်ဖို့လဲဆိုတော့ဟလာရုပ်ရှင်သမားဆိုလဲရုပ်ရှင်ဗီဒီယိုရိုက်မှအဲလူတွေလက်ထဲရောက်မှစာသမားဆိုလဲတလုံးလေးနဲ့ရအာပြီးပါစာသမားဆိုလဲစာအုပ်ရေစာအုပ်ထုတ်နိုင်မှဒီလူကစာအုပ်ကိုဖတ်ဖြစ်မှသူ့အနုပညာရောက်မှ
အတန်တမားလဲအဲ့လိုပဲသူစူပြတာကိုနားထောင်ပြီးရှိမှာနားထောင်လဲစီသူရောက်နေမှာကြာအခုကျအဲ့လိုမဟုတ်တော့ online မှာနေပြီးတော့ကိုယ့်ကိုအိမ်မှာတယောက်တည်းလဲကိုလောက်တိုင်ဖြစ်တယ်ဟုတ်အဲ့ဒါကကောင်းတဲ့အပြောင်းလဲဆိုတော့ဒါတော့အသုံးချဖို့လို့ဒါပေါ်တော့အခု online ရှိတယ်ဟုတ်တယ်မစဉ်းစားစဉ်းစားစဉ်းစားနေနေဟာမလို့ရတဲ့ချိန်ကြီးကြာလာတော့စဉ်းစားတာတွေများလာပြီမလို့ရတဲ့ချိန်ကြီးကြာလာရင်စိတ်ပြတ်တဲ့ဘက်ရောက်ပေါ့ဘာမှလုပ်မရတော့အဲ့တော့စဉ်းစားပြီးတာတွေကိုချက်ချင်းအကောင့်တွေဖော်လို့ရနေရပဲဒီတိုင်းမှာဖုန်းတစ်လုံးတော့ရှိတာပဲဒီဘက်ကနော်ဟုတ်ကဲ့ပါရှင်ဟုတ်ဒါပေမဲ့လေအမျိုးမျိုးအမြင်ပေါ့ဒါကတော့စကားဝိုင်းဆိုတာလေးပြောချင်တာပါဆိုတော့အခုလိုမျိုး platform တွေများလာတဲ့အချိန်မှာအလုံးက self claim artist ဆိုတာများလာတယ်ပေါ့နော်အဲ့တော့ခုနကကိုကြီးပြောလို့ပဲကိုရှိမှဒီ technology ဘိုင်းပေါ့နော် camera ရှိရပြီဖုန်းရှိရပြီဆိုချင်းတခု content အများဟိုပရိသတ်တွေရှိလို့ချပြလို့ရတဲ့အချိန်မှာဟိုပေါက်သွားတယ်ဆိုတာနဲ့ငါကိုယ်တိုင် artist ပါဆိုပြီးတော့ပေါ့နော်ငါအနုပညာရှင်ပါဆိုပြီး title ကိုပေးကြတာ self entitlement လို့ပြောလို့ရတယ်ပေါ့နော်ပေးတဲ့ဥစ္စာမှာ quality control တွေနည်းနည်းပြီးနည်းနည်းလေးပို့ပြီး loose ဖြစ်လာတယ်လို့ထင်တယ်ပေါ့နော်အဲ့ဒီအပေါ်မှာရောကိုရွအနေနဲ့ဘယ်လိုမြင်လဲဆိုတာသိချင်ပါတယ်အာရှင်းမအကြည့်ရလူမျိုးဆိုင်တာလေဟုတ်တယ်မလုတ်တဲ့လူကတော့ဘယ်သူမှဆိုလုတ်ပြတော့ရတဲ့နေရာဖြစ်တဲ့တော့ကြောင့်မလို့လူတိုင်းလုတ်ပြမှာပဲဟုတ်လားဘယ်သူမှဆိုကြိုက်တဲ့လူကဒီနေရာမှာလာပြီးလုတ်ပြလို့ရတဲ့တော့ကြောင့်လူတိုင်းလုတ်မှာပဲအဲ့ဒါကိုကြည့်တဲ့လူကတတ်မှတ်မကိစ္စလေဟုတ်တယ်အခုတော့ကတော့ပြီးတော့သတ်မှတ်လို့မရဘူးကိုရောဘေးပဝင်ကျန်တတ်မှတ်ပါတယ်ဒါရမှာအဲကြည့်တဲ့လူကကင်မရာထောင်းပြီးတော့ပို့ရိုက်ပြီးတော့အဲ့လိုဖြစ်တယ်အမှုပညာရှင်တို့ဒါကိုယ့်ကိုတတ်မှတ်လို့မရနင်ကအတတ်မှတ်တဲ့လူတော်သူရောက်ပြောကြာဟိုကပရိသတ်ကတော့တုံးတတ်မှတ်ပါပါလေဒါကိုရိုးဆိုရင်ဒါဆိုရင်ဟိုဆယ်လီမဟုတ်ဘူးဒါကိုရိုးကဆယ်လီမဟုတ်ဘူးဒါတချို့ကဆယ်လီနဲ့ဒီ artist နဲ့ဟိုနည်းနည်းလွဲနေနေလွဲနေเนาะအဲ့ဒါလေးတစ်ချက်လဲဟိုဒါဂျုံလုံးစကားဝိုင်းမှာပြောပြချင်တာပါ။ဟောဆိုတော့ကိုရောက artist ဆိုတာဟိုအရင်ကဘာမှမရှိခင်လေကကိုယ့်ဟာကိုတကယ်ကိုဟိုနီးဒီသူများဟာလမ်းကြောင်းနဲ့သူများဟာနဲ့မဟုတ်ဘူး။သူများနဲ့မဟုတ်နဲ့ကိုယ့်ဟာကိုဒီလမ်းကြောင်းတိုင်းကပဲတသွေးမသိရင်ကိုရောရှောက်လန့်နေစူးစားလာခဲ့တယ်။နှစ်ရှည်လာများအနှစ်ကိုဟို10စုနှစ်တစ်စုမကဟိုအနှစ်20နီးပါးလောက်ကိုတိဆောက်လာခဲ့တယ်။အခုချိန်မှာဟိုခေါင်းပြောဆိုကိုဆယ်လီဆိုတာကအတားအတူအဲသူဆိုရင်ဘသူနာမည်မေးရမလို့သူသိတယ်ဒါပေမဲ့သူ့ရဲ့အက်တာပါလေသူပါသူ့ရဲ့ဟုတ်ပါဘူးအက်တာပါအဲ့တော့ဒီလိုမျိုးဟာဖြစ်ပြီးတော့လှုပ်တဲ့အချိန်မှာဒါကဟိုဖန်နီသဘောမျိုးနေနဲ့ပြိတက်ကိုဒါလေးလှုပ်ပြပါတာဒါကတော့ရှိတယ်လေတကယ်တမ်းအမှုပညာကိုဇလန်းတစ်ခုဖန်နေချိန်မှာကိုခရိုက်တာတစ်ခုကိုယူပြီးတော့ဒီထဲကိုစိတ်ကောလူကိုအကုန်ထည့်ပြီးတော့ဒါကိုပြန်ပြီးတော့ပြိတက်ကို sharing ပြန်လုပ်ပေးရအဲ့ဒါကကိုရောခဏပဲတကယ်ကို systematic ကိုရောလုတ်ခဲ့ရတာလေအဲ့ဖုန်းလုံးထောင်ပြီးတော့မအားဘွေးချင်းချင်းလုတ်တာကတော့ဒါဟုတ်တယ်သူ့ကိုလူသိသွားတယ်ဆယ်လီဖြစ်သွားတယ်ဒါကတော့ခဏပဲပေါ့ကိုရောအနုပညာသမားတွေကြတော့ဆယ်လီမဟုတ်ဘာကြတော့ဟာကိုရောဆယ်လီတွေပဲဆိုမဟုတ်ကိုရောဆယ်လီမဟုတ်ကိုရော artist ကိုရောအနုပညာသမားတွေဟုတ်ကဲ့ဆိုတော့အဲ့ဒါလေးတွေနည်းနည်းကိုပဲပြသိစေချင်တာဟုတ်ဒါအင်းကပြောကြည့်တဲ့လူတွေဆိုင်ကြည့်တဲ့လူကတတ်မှတ်ပေးတာပဲလေဟိုဘယ်လိုကောင်းလဲကိုရောဒီအနုမြညာသမားအနုမြညာအနုမြညာဆိုအခုလည်းဒီတစ်ခါမှကိုယ့်ကိုယ်ကမှလေအဲအနုမြညာသမားလို့ပြောဆိုတော့ချက်ချင်းမထွက်ဘူးအဲဇက်ကအစ်ကလုံးကိုလေဟိုကိုယ့်ကိုယ်လည်းတေချာနားလဲအောင်တော်တော်ကြိုးစားယူရတယ်အနုမြညာဘာလဲဆိုတာလေဟုတ်ပါဘာလဲမင်းအနုမြညာဘာလဲလို့မင်းအဲ့ဒါကိုပြောနိုင်မှုအတွက်ကိုသူတို့ကိုယ်တို့လူလူရောတော်တော်လေးစဉ်းစားယူရတယ်ချက်ချင်းပြောဖို့အတွက်ကိုဟုတ်ညတော့မပြောနိုင်ဘူးမပြောတတ်ဘူးပြောတတ်ဘူးနော်အဲ့လူကိုယ်ကိုအနုမြတ်ရှင်လို့မပြောရဲဘူးတကယ်တကူတိမပြောရဲဘူးဒီခါမှာတိုက်တဲ့အရန်ကို in deep အလုံးက meaning အများကြီးရှိတယ်ပေါ့နော်အဲ့ဒါကိုပြောမကိစ္စမဟုတ်ဘူးဒါကိုကလည်းဘယ်လိုဒါပတ်ဝန်းကျင်ကဒီကြည့်တဲ့ပရိသတ်ကနေပေါ့မှာလက်ခံပြီးတော့လက်ခံပြီးတော့တတ်မှတ်ပြရမှာကိုအောင်မြင်နဲ့မအောင်မြင်ဆိုတာလည်းကိုယ့်ကိုတတ်မှတ်လို့မရအောင်ဒါပရိသတ်ကနေရောမှာတော့သူတတ်မှတ်ပြီးတဲ့ဟာအရာဟုတ်တယ်အခုလို့မဟုတ်ဘူးအခုလို့မဟုတ်ဘူးကိုလည်းဆိုင်ရောကိုလောရမှာကိုလည်းမဆိုင်ပဲဟုတ်ကဲ့ပါဒါလေးကိုလည်း discuss လုပ်ပြီးတော့ရှင်းစစ်တင်ပါတယ်အတော့ချောက်ပြောရတယ်အများကြီး insight တွေရမယ်လို့လည်းပြဿနာတွေလည်းရမယ်လို့ထင်တယ်ညနေကတော့အများကြီးဒါ lesson တွေရသွားတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရှင်မိခွန်းလည်းအများကြီးဖြေပွားရဆိုတော့ညနေတို့အာ game လေးဆော့ကြည့်ပါတယ်ခုနပြောရတဲ့ game ပေါ့နော် game ကတော့ဘယ်လိုဆော့မှာလဲဆိုလို့ရှိရင်အာ guess what i'm saying ဆိုတဲ့ game လေးပေါ့နော်တစ်ယောက်စလုံးကအာတချင်းလေးနားထောင်နေကြမယ်ဒါအာအကျင့်အကျင့်နားထောင်အောင်နော်ဘာပြောလဲဆိုတော့မကြားသလောက်ကိုနားထောင်ပေးပြီးတော့တယောက်ကနေပြီးတော့ဥမာညနေကနေအရင်စပြီးတော့ topic တစ်ခုမိခွန်းတစ်ခုနှစ်ယောက်လုံးမေးလိုက်တဲ့အချိန်မှာတို့ကမှန်းပြီးတော့သူပါပြလိုက်တာလဲဆိုတော့မှန်းပြီးတော့ဖြေရအောင်ပေါ့အဲ့ဒါကို conversation 1 minute စာလောက်သွားမယ်ဒီတိုင်းတော့သိများလိုက်တာပေါ့အတန်များပဲတိုင်းလို့ပြောဘူးအဲ့တော့မှန်းပြီးတော့မေးချင်တာမေးဖြေချင်တာဖြေပေါ့ဟုတ်ကဲ့ဟုတ်ကဲ့ဖြေပါပေါ့နော်အဲ့တော့စလိုက်ရ Okay ဟုတ်မင်္ဂလာပါကျွန်တော်ပြောရကြားလားမသိကြားလား
မချောက်ကြားတော့ကြားတယ်နာမကြောက်โอเคအဆောလို့ရှင်โอเคအဆောအဆောဆက်လိုက်မယ်နော်ဆက်လိုက်မယ်နော်โอเคအဲ့တော့ပထမအဆုံးအနေနဲ့မြန်လို့ကနေပြီးတော့မေကုန်းတစ်ခုအရင်စမိပါမယ်သူတို့အဲ့ဒါသူတို့ကထင်းတဲ့အတိုင်းပြရမှာပေါ့နော်โอเคစပါပြီနော်ပလေးမယ်နော်အမားဒီမှာခလုတ်ပါရထင်ဟမ်ကြားရတယ်ကြားလားအဲ့တော့ကြဲအကြဲကြဲလေးဘာမှမကြားဘူးโอเคကဘာပေါ်မှာအချိန်ဆုံးအစားအစာအစားအစာမွေးကဘောမှာကိုအချိန်ဆုံးအစားအစာကဘာပေါ်မှာကိုအချိန်ဆုံးအစားအစာဟာတော့ဘဝမှာဘဝမှာသမင်းကြော်ကြိုက်တယ်သမင်းကြော်သမင်းကြော်ကြိုက်ဘဝမှာကိုအချိန်ဆုံးအစားအစာဘာကြိုက်လဲမွေးကမွေးကကြိုက်သူကဘာကြိုက်လဲဘာကြိုက်ရဲ့သမင်းနဲ့ဟင်းနဲ့သမင်းလေးဟင်းကိုရစရနည်းလေးပန်မထင်တော့ဖွင့်ရပါလားโอเคစက်တော့မစက်တော့ငါမေးမယ်ငါမေးရငါမေးရမှာမေးမယ်သိမ်းမယ်အာဝနိုင်နိုင်အသက်ဘယ်လောက်ရှိပြီလဲအကြာနေတာဘာကြီးလဲကြားတယ်နိုင်နိုင်အသက်ဘယ်လောက်ရှိပြီလဲကလေးလားကလေးနဲ့ရောက်လေးရောက်ရှိကိုရတရားဟုတ်ကဲ့မေးပါနော်နိုင်နိုင်ကအသက်ဘယ်လောက်ရှိပြီလဲအာနိုင်နိုင်ကအသက်ဘယ်လောက်ရှိပြီလဲဟာငါမျိုးကြိုက်ငါမျိုးကြိုက်တာနိုင်နိုင်ကအသက်ဘယ်လောက်ရှိပြီလဲ။အာမီရတော့တယ်။ဘယ်လိုလဲလေ။နိုင်နိုင်ကအသက်ဘယ်လောက်ရှိပြီလဲ။အော်အသက်ဘယ်လောက်ရှိပြီလဲမင်းရတဲ့နေ။နိုင်နိုင်ကအသက်ဘယ်လောက်ရှိပြီ။အသက်ကော။30နဲ့39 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 39
ဖြုတ်လိုက်တော့မယ်။ဘာလို့ဘာလို့မေးနေရလဲ။ဘာပြောနေ။ဘာလို့မေးနေကြတာလဲ။ဟာနိုင်နိုင်အသက်ဘယ်လောက်ရှိနေပြီတော့ဘယ်လိုမျိုးငါအသက်ကြီးပြောရလဲ။ဒီရှင်းတော့မင်းမေးရမှာမလား။ကမောင်မဘယ်စားစားအကျိုက်ဆုံးမေးရမလဲ။ကြားပါလား။ကြားမကြားရဘူးလေ။မကြား။အဲ့ဒီမှရှင်းရလေးဒီမင်းနဲ့ဟင်း။အဲ့မပြောနေနဲ့ခုနကတော့ငါကြိုက်ငါငါဘယ်နှခုကြိုက်လဲလို့မေးတော့ငါအခုကြိုက်တာလားမမေးပါဘူးဘယ်နှခုကြိုက်လဲလို့ငါသမီးနဲ့ဟင်းကြိုက်တယ်လို့ပြောတာဟုတ်ပါဘူးဘယ်သူကမေးပြီးဘယ်သူကဘယ်လိုဖြေချမှာလဲအဲ့တော့တက်နေစီသွားဟုတ်လားအဲ့အခုမင်းတို့ရဲ့ပြီးသွားပြီအဲ့ပြီးသွားပြီအဲ့နည်းနည်းမေးလဲပေါ့ဟုတ်တယ်နော်ဘယ်လိုမေးရမှာလဲနှစ်ယောက်လုံးမေးမှာအဲ့ဒါကိုတယောက်တက်နေစီဖြေရအောင်စမှာလားနှစ်ယောက်ဖွင့်လာလားအဲ့ဆိုလို့ရှိရင်အခုကနည်းနည်းမေးနေပါပြီလားရပြီလားအဲ့ရပြီလားရပြီလားခဏနော်โอเคအဲ့ဆိုလို့ရှိရင်တူတူလေးပြောတူတူလေးပြောတူတူလေးတူတူပြောโอเคโอเคရပြီနော်ရပြီသူ့မင်းလိုက်တာ3 2 1 โอเคနော်နှစ်ယောက်လုံးမေးမယ်နော်တနေ့ကိုအိန္ဒာဘန္ဒခါတက်တယ်တနေ့ကိုအိန္ဒာဘန္ဒခါတက်တယ်တနေ့ကိုအိန္ဒာဘန္ဒခါတက်လဲအာဟုတ်၃နာစာ၃နာကုန်းလာစာဟုတ်ပါဟုတ်ပါအိုကေပိုးရောမဲကိုရမခါမနက်စာရနေ့လည်းစာညကတုံးအောင်စာအေးဒီဘယ်နှခါတက်လဲအိန္ဒာဘယ်နှခါတက်လဲဒီနေ့ဤဘယ်နှခါပါဘယ်နှခါဒီနေ့ဤဘယ်နှခါပါແລະຊົງເດນະຄາປາມັນກາຍາຄາປາຫາລະຫາປາຕະຄາໄປລະຫາເດໄປບໍ່ໄປມາອ່າວລະອ່າວບໍ່ນະຕະຄາໄວໄວງາ3ໃດຕ້ອງຈ່າຍເດຄາລະຕະຄາປາ3ໃດຈ່າຍປາເດ3ໃດຕ້ອງຈ່າຍຈ້າງໄດ້ຫຍັງເນາະဟုတ်ဘူးတော့ကြားနေရတယ်နော်ငါအဲဟိုစရိတ်တွေရောစာအုပ်တွေရော iPad တွေအခုယူသွားတာဟုတ်လားဆိုအိမ်သားတွေမှာတခါတော့တခါတော့ညကခေါ်သွားကြားနေရတယ်ဒိုက်ပလားဟမ်တခါတော့ညခေါ်သွားမယ်အဲတော့ကြားနေကြ Okay 3 2 1 Okay me အာမင်းမင်းတို့ဘာဖြစ်လို့အဲ့လောက်အသားမဲလဲဟုတ်လားကိုရအသက်အိုပေးတဲ့မင်းမြန်တို့ဘာဖြစ်လို့အဲ့လောက်အသားမဲလဲလို့မင်းမြန်တို့ဘာဖြစ်မယ်ဆိုလားပဲဘာပဲမသိမင်းတို့ကပိန်တာမင်းမြန်တို့ကဘာလို့ပိန်တာဘာလဲဖဲတော့လို့ပိန်တာဖဲတော့မှာလဲမင်းမြန်တို့ဘာလို့ပိန်တာလဲမင်းမြန်တို့ဘာဖြစ်လို့အဲ့လောက်အသားမဲအားရိုက်ပွားရသမီးပြန်ပါရိုက်ပွားရင်ပြန်ဒါပြီးတော့မယ်ပြန်ပြန်မင်းမြန်တို့ဘာဖြစ်လို့အဲ့လောက်အသားမဲလဲဟုတ်လားအော်မင်းမြန်တို့ဘာဖြစ်လဲ
ဖဲသွားမှာလေမိမင်းတို့ကဖဲလို့အဲ့ဒါအသားမဲလေမြန်တော့ဘာချို့လို့ပိန်တာလဲဖဲတော့အတူတော့လေမဟုတ်လေချင်မို့လားမပိန်ပါဘူး तू ပိန်လို့လားအမြင်တော့ပိန်တာနေအောင်လုပ်မိတာနေအောင်လုပ်မိတာနေအောင်ပေးတာမှန်ပြီလားသူဘာဖြစ်လို့အလောက်အသားမဲလဲသူဘာဖြစ်လို့အလောက်အသားမဲလဲဆိုဖဲတော့မလို့လဲတဲ့ဟာဘာမေးဘာပြောလဲတင်းတော့တင်းတော့တင်းချိုးလဲတော့ချိုးလဲတော့ရပြီပြင်ပြင်မရအောင်လားမရအောင်လားပြင်မသိဘူးလားပြင်မသိဘူးလားပြောဖဲတော့မှာဒါပြင်ဖဲတော့မှာလဲမရမလားမဟုတ်ပါဘူးဟုတ်လားဒီလိုတော့မလုပ်ဘူးမေးပါမေးပါတင်မပါဘူးမင်းတို့ဘာလို့ပိန်တာလဲမေးရပါလိမ့်ပြီလားသာမင်းရထင်တာဘာဖြစ်လဲဒါပြီးရင်ပဲသွားမှလဲမေးအဲ့ဘယ်လိုဖြစ်လိုက်လဲအိမ်ပြန်မှာလို့ဒါပြီးရင်ရိုက်ပြီးနည်းနည်းဖြစ်လိုက်တယ်ငါမပါမေးရထင်နေတာလေဟေးလေမင်းတို့ဘာလို့ပိန်တာလဲအဲ့ပြီးရင်ဘယ်လိုဖြစ်လိုက်လဲတော့ငါမှမဖြစ်ဘူးလေမဖြစ်ဘူးမဖြစ်ငါမေးရမင်းတို့ဘာလို့သာမင်းနေရလဲအဲ့ you are easy လာအဲ့ဒါပေမဲ့အခုအသားအောင်တူရတယ်တူရတယ်အဲ့ဒါမလို့ငါလည်းအနေပါစေးလေးလေလို့ဟုတ်လားပါစေးလေးလေငါမှဘာလို့ပိန်တာလဲဝေချာအဲ့ငါကလုံးတော့သိချင်းပြုံးပိတ်ပိတ်ပိန်တာနဲ့နည်းနည်းဟာလုံးမဝါဒါတော့ဝါလာပါလေရင်းနေစားရဟုတ်ပါပြီပြီလားပြဿနာပြဿနာနောက်ဆုံးတစ်ရောင်နောက်ဆုံးတစ်ရောင်အခုလို့လဲကိုဖြိုးဝဲနိုင်နေတယ်ဆိုတော့လေနောက်ဆုံးတစ်ရောင်အဲ့ဘယ်ပြန်မေးမလဲအဲ့ဆိုရင်နည်းနည်းမေးကိုနည်းနည်းမေးလိုက်ဟုတ်ပြီလားချောင်းဆက်နော် 3 2 1 အခုလေဖြိုးဝဲဆိုရလေကိုဖြိုးကကိုဖြိုးကဘာဖြစ်လို့မျက်မှန်တက်တာလဲဘယ်ပြင်းမျိုးကြိုက်လဲကိုဖြိုးကဘာလို့မျက်မှန်တက်တာလဲအင်တာဗျူးဖြေတာကိုဖြိုးကမျက်မှန်နေတယ်လေအာဘာလို့လဲငါဘာလို့မလဲဘာလို့မျက်မှန်တက်တာလဲအာအတိတ်ရွယ်နဲ့ဆိုင်တာဗောဟုတ်လားကိုဖြိုးကအင်တာဗျူးဖြေတဲ့အချိန်မှာဘာလို့မျက်မှန်တက်တာလဲကိုဖြိုးကဘာလို့မျက်မှန်တက်ထားအင်တာဗျူးပေးတဲ့အချိန်မှာကိုဖြိုးကဘာလို့ပိန်နေရလဲကိုဖြိုးကဘာလို့ပိန်နေဘာစီဘောဆောဘာစီဘောဆောလို့မပိန်မပိန်ပါဘူးပိန်မျက်မှန်ကြီးဘာလို့တက်ထားလဲနင်းကြားနေရဆိုပဲနော်တမီးကတမီးက exercise ဆိုဒိုက်တွေထိုးမဆဲမှာကိုဖြိုးကကိုဖြိုးမျက်စိနာနေလို့လားကိုဖြိုးမျက်စိနာနေလို့လားမျက်မှန်တက်ထားတဲ့အကြောင်းကြီးကမျက်စိနာနေလို့မျက်မှန်တက်ထားတယ်ဘာဖြစ်လဲအင်တာဗျူးဖြစ်တဲ့အချိန်မှာဘာလို့မျက်မှန်တက်ထားတာလဲလို့ဘာလို့မပိန်နေလဲပဲများလားလားဒါမို့မျက်စိနာနေလို့လားဟုတ်ကဲ့မဟုတ်ဒီလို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 မင်းညာချက်ဖို့အတွက်ချက်ဖို့မင်းညာမျက်စိနာညာမဟုတ်ဘူးပေါ့ချက်မလို့မေးသွားတာတတိယမှာချက်လိုက်တာကွာမင်းညာမင်းညာโอเคပါအခုဆိုရှင်တော့မျိုးတို့နောက်ဆုံးပိုင်းရောက်လာပါပြီမျိုးတို့နဲ့တူတူရှင်ရဲ့ BFF နှစ်ယောက်ကတော့ကို99နဲ့ကိုဖြုံးလေးဆိုဖြစ်ပါတယ်အခုနောက်ဆုံးမေးခွန်းอ่ะဗောနော်အခု quarantine ပြီးသွားလို့ရှိရင်ဗားရီဆက်လုပ်ဖို့ရှိတယ်ဘယ်ကို99ကခရီးသွားမယ်ဆိုတော့လေအဲအမေရိကပြန်သွားမယ်သိထားရတယ်ဟုတ်တယ် quarantine ပြီးသွားရင်ဘာလုပ်ကြမှာဆိုတော့ပြန်မေးချင်တယ်နော် quarantine ကဘယ်တော့ပြီမှာဘယ်တော့ပြီမဟုတ် covid 19ကတော့ငါဆောင်မယ် quarantine ပြီးသွားဟဲ့လားချက်ပြီးတော့မင်းမယူမဟုတ်ထပ်ပြီးအခုမှယူမှာထပ်ပြီးတော့အခုမှယူမှာကိုဗစ် -19 ပြတော့ပြီးပါလားအပြန်မေးချင်တာလေဟုတ်လားကိုဗစ် -19 ပြတော့ပြီးပါလားမသိသေးဘူးအေးမသိသေးဘူးလောလောဆယ်တော့အခုအာပြန်မယ်အာပြန်မယ်ပြန်လာပြန်မယ်ပြန်မယ်ကြောက်ကောင်းပြန်လာရင်တော့အာတော့ဒါကွာရန်တင်းတော့ပြန်ဝင်ရမှာပေါ့လောလောဆယ်တော့ဟိုမနေ့ပြန်မနေ့ပြန်ပြန်မယ်မနေ့ပြန်ဘယ်နဲ့ရနေလဲအဲ့တော့သူပြန်လာကွာရန်တင်းဝင်ရင်တမီးရောဟောဒီတစ်ဖွဲ့လုံးကအကုန်လိုက်ဝင်ရမယ်ဆိုတဲ့ဘောပြောတာဘောပေါ့လားသူကနေ့မှမနေ့ပြန်မှာဟုတ်ပြန်လာရင်ကွာရန်တင်းဝင်ရမယ်ဟုတ်အဲ့ဒါခါကျရင်ကျွန်တော်တွေ့ခဲ့တဲ့လူတွေကဒီနေ့ဆက်တက်လို့ရပြီလေအဲ့အားလုံးလည်းဝင်ရမယ်စောင့်တော့လားမေးပါပါလေအေးဟုတ်တယ်ဟုတ်တယ်ပါငါဆိုင်ကကျိုးသိကျိုးသိမြန်သားတွေခက်ခက်တိတ်တိတ်မတုံလို့အဲ့တော့တော့တုံလို့နေတယ်တုံနေတယ်နော်ဒါမျိုးအမေရိကန်မှာအခုဆိုလို့ချင်း case တွေကအများကြီးပဲအများကြီးပဲအဲ့တော့ပြန်လာရင်ဘယ်နဲ့သိမ်းလဲမသိဘူးအဲ့တော့ပြောလေပြန်လာရင်တော့ပြန်လာရင်ဝင်ရမှာအဲ့တော့ဟိုလမ်းမှာတော့ပြောတယ်ကိုပြောတော့ငါ quarantine ဝင်ရမှာအဲ့လိုပြန်လာလို့ရှိရင်စစ်ပြီးတော့ quarantine ဝင်ရမှာနော်ငါတောင်လေးပြင်းတယ်အဲ့ဒါဒီလိုလုပ်ပါလားငါတို့အဖွဲ့ကအကုန်လုံးလည်းမတရားမကြံကုန်လိုက်တွေ့လိုက်တယ်ဘုံတွေ့တယ်ဘုံခေါ်တော့လိုက်ပြီးပါရင်လုံးလုံးမလူတွေလုံးကြီးသာပြောလူအပုံတို့ထားလိုက်ပြီးပြီးတော့ဒီအဖွဲ့ကလည်းပြင်းပြီးတော့မလုပ်ပါဘူးအဲ့လိုမလုပ်ပါဘူးငါသိပါတယ်ဟုတ်ရုံးတယ်အဲ့ဒါကိုဖျက်ဘယ်သူနဲ့ယူမှလဲဘာလို့ငါတန်းနေသူတွေတကယ်ကြီးဟုတ်လားအင်းငါတန်းနေသူတွေနောက်က BFF သူ့သားခေါ်လိုက်တယ်
อะตะตะเนาะมาป่วยนี่ตรงว่าเลยเอาบ่ไปไข่น่ะตะมี้ไปเลยครับป่ะเอาป่ะตัวอะไรว่าเลยว่าใจเต็มคมน่ะยุบวบยุบนี่ไปเลยสุดๆอแมยอย่างนี้ใจอ่ะตายยาวตู้เลยอกูตะมี้อ่ะนะเนาะปุชูปุชูลาซะโลเว้ยโอเคงาดินี่นี่ไม่รู้อแมเลยอ่ะโอเคว่ะทีนี้ดิสคัชชั่นมาบาไปด้วยเจตุหมายให้ติดมาได้เออสกาลเล่ส่องเลยป่ะเนาะปริตัติอะคือสมมุติว่าด่าจิไปแล้วเนเน่ปูไปแล้วเอนเตอร์เทนเมนต์ขึ้นมาเลยทีนี้ป่ะเนาะเออสกาลเล่ส่องปริตัติดิก็แล้วกูคักแค่แต่เฉยมาป่ะเนาะสกาลเล่ส่องนี่ไปต่อป่ะโอเคอ๋ออ่าอกูโดดีเอ็มไอวิดีโอมาลายောက်ต่อกันยาด้วยดีเอ็มไอวิดีโออภิษฐานะอารมณ์เลยทุกเวเจตุติมาได้อ่าดิโลขึ้นในเฉยมาด่าด่าတော့อกูโหควอรันทีนไม่ရှိတော့ป่ะเนาะဖြีช่อได้เฉยมาด่าเราอ่าดีโหยောက်ပြီးတော့ပြောင်းဝင်ရတဲ့အတွက်လည်းပို့ပြီးဝမ်းသာပါလားမဟုတ်မဟုတ်ဘူးဆိုရင်ငါတို့တွေဟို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  internet line မကောင်းမနဲ့ပြတ်တောင်းပြတ်တောင်းနဲ့ငါတို့ video call တွေခေါ်ပြီးတော့လုံးဝမဲ့ကိစ္စတွေလည်းကျွန်တော်တွေ့ပါတယ် my video မှာအလိုကြာလားမကြောက်နဲ့ဟာ line ပြတ်သွားလို့တွေကြားနေတဲ့အချိန်မှာတော်တော်စိတ်ဆင်းရဲပါတယ်အဲ့အတွက်ကိုဒီမှာ live ပြောရတဲ့အတွက်အာဒီဝဲကျေးဇူးတင်ပါတယ်ဝမ်းသာပါလားဟုတ်ကဲ့ပါရှင်ဟောကျွန်တော်ဟိုဒါ comment နေနေကိုလာတာတို့ပါတော့เออအဲ့တော့ဖြိုးပဲခေါ်နောက်ဆုံးမနှုတ်ဆက်ခင်ပါလေတယောက်နဲ့တယောက်စီးထိုးမဲ့ဥစ္စာလေးရှင်လေပြပြပါလားဘူးရင်လားကိုနေနေအစိုးဆုံးအကျင့်လေးပါလေပေါ့နော်အဲ့လိုမျိုးနိုင်စင်းရင်လားကိုနေနေအစိုးဆုံးအကျင့်အတွက်ဒူပိကတခြားဟာနောက်မှာပြောစပိုက်အရင်ပုတ်လိုက်တာဘုံဆိုပြောမင်းပဲတော်တော်ပူနေပြီအဲ့ဒါကစားစမ်းပါညာငါဟာငါတလုံးနဲ့ तू ကစစ်ဘက်ငါဝမ်းဘက်တလုံးနဲ့တလုံးထားတာဒီတလုံးနဲ့ကိုရန်ရှာတာအဲ့ဒါခက်ငယ်ငယ်လေးရှာလိုက်ရင်ဘူးဒီမပြီအဲ့တော့တူကြီးသူကဘိုင်းမို့ဘိုက်ကအဲ့လိုရှက်ထားမိရအော်တိုမက်တစ်တဲ့မှာအသက်တကြီးအစခါကျဘာလို့မောလဲမောလဲဘယ်ဟုတ်လဲဒီမှာရှိရောင်းရဘိုက်ကအဲ့လိုဖြစ်သွားသူအဲ့ဒါခုတည်းကဘာမကောင်းဘူးအခုအစ်ကိုရှိရအဲ့တချက်ပြန်စေးထိုးပါဆိုလို့ရှိရင်တချက်အင်းစေးထိုးရမယ်ဆိုတော့အဲ့လိုပဲအဲအစိုးဆုံးပြောလေဆန်းခံမှာမပြောရဘူးမပြောတော့ပါဘူးဘိုက်ကမှမပြောတော့ပါဘူးအဲ့စေးထိုးတာတော့မရှိပါဘူးသူနဲ့ကိုနဲ့ကအဲ့လိုတိတ်မရှိဘူးကိုကြီးကိုကြီးကျတော့စေးထိုးမယ်ဘယ်လိုပဲရိုက်ခိုင်းတာတော့စေးထိုးမယ်ရေသူကပြန်ထိုးတာတော့တိတ်မရှိပါဘူးကိုကြီးကတော့သူ့ကိုခဏပဲဆိုဟာမင်းသူကပြောတယ်သွားပြီတဲ့မင်းကတော့သွားပြီတဲ့ဘာဖြစ်တာလဲပဲသွားရလဲမင်းကဒီတိုင်းပဲတဲ့မင်းကတက်လာမှလည်းမဟုတ်တော့ဘူးကြာပါမှလည်းမဟုတ်တော့ဘူးလေငါတို့ကတက်လာတယ်မှာစားတယ်သူကခုနဲ့ပူစားတယ်မထင်နဲ့ဟုတ်တယ်စားတယ်သူကခုနဲ့ပူစားတာဒါပေမဲ့ညောင်စုံအရန်တို့အဲ့ secret လေးလည်းပြောသွားပါအောင်ပြိတ္တအရန်နုနေအခုကမသိရင်26 26ပေါ့เนาะအဲ့ဒါလို့တင်ထားပါဦးချက်ချင်းပြုံမဲ့စားတာလို့ဘယ်လိုဟောလဲလူချင်းတာလောက်တာဦးဒီတော့စိတ်ချမ်းသာစိတ်ချမ်းကတော့စိတ်ကတော့ချမ်းသာရှင်းတယ်လူချင်းတာလောက်တယ်နော်ဟိုကိုယုံကြည်သလိုလေးနေကြတယ်အဲ့ဒါလည်းလူအများကြီး effect ဖြစ်တယ်ထင်ပါနော်ကိုရီတစ်ခါလေးကျောင်းမှာတော့တငယ်ချင်းတွေပြန်တွေ့တယ်တွေ့ရဆိုအာသူတို့ကြီးဦးရဲ့အရန်ချမ်းသာတဲ့လူပဲရှိရောကဦးရဲ့အစီအပြေမျိုးစုံရှိရောနော်ဒါပေမဲ့တေချာတော့သူတို့ကြီးကိုလောက်တော့မပြောနေဘူးတော့ကိုတော့လွတ်လပ်မနေဘူးငါပြောတယ်တန်တယ်ဟိုပြောနေအမှတ်တရတော့စီထိုးတာမဟုတ်ဘူးနော်အတူပဲကားတူရိုက်ပါမယ်ဆိုမှဘိုင်းကြီးမှပါမလားဟုတ်တယ်အင်းကတော့ဘိုင်းကြီးမှပါမလားသူလည်းဘယ်သူမှပါလားစီထိုးတာမဟုတ်နော်တီတီတီတော့တော့ပြန်မပေါ်တော့ဟုတ်ပါဘူးအားစိုးတော့ကြည့်ရဲကိုအင်းရလူရဲစီးတယ်ပဲထိုးပြီးခေါ်ပါရှိတယ်ခေါ်ကလောခေါ်ပါပြန်ပြီးအဲ့ရနိုးလာဘာလို့ပြလဲနော်ငါကလောရောက်နေပါ့ဘာအခုလိုပဲဗောဘာမှမသိရောက်တာဘာမှမသိပဲရောက်လာရောက်လာဟုတ်ရောငါအင်းကြီးမပါဘူးငါကြီးပါခွာငါအင်းကြီးတွေညို့ပါခွာဟုတ်တယ်ဘော်ဒီကြီးလည်းအလောက်ကြီးလည်းမကွာပါဘူးအဲ့မကွာဘူးတော့ပိုတော့မိုက်နေသေးတယ်သူတာနိုင်နိုင်စေးမင်းကဗိုလ်လီဘောတွေပုတ်ပြီးတော့အဲ့ကားရိုက်တော့ကနိုင်နိုင်ကမြင်းနေစီရအဲ့မြင်းနေပုတ်ပားကမြင်းနေဟိုဟိုကမြင်းကြပ်တော့မြင်းဆိုမြင်းနေမတဲ့ကြောက်မြင်းနေကြိုက်တော့နိုင်နိုင်ငါလည်းစီရမယ်သူလည်းစီရမယ်ဆိုဒီမှာနိုင်နိုင်လုံးကမြင်းလုံးစီလို့မရဘူးအဲ့တော့မင်းမဲစီပါစီမဲသူလဲသူရှေ့တစ်ခေါက်တစ်ခေါက်စီးတယ်ပြီးသွားတယ်နောက်တစ်ခေါက်ကျတော့အိမ်မြင်းစီကံကြီးပါအိမ်မြင်းကသူ့ကိုဖျက်ကြိုက်လိုက်သူကအိမ်မြင်းမျက်စောင်းထိုးလိုက်အိမ်မြင်းတော့ခိုင်းကြိုင်ကြိုင်တော့မယ်ငါကြည့်ဘလို့ကြောက်ခွတ်ခွတ်ဆိုနှစ်ချက်တန်းကြတယ်အိမ်မြင်းညင်ွားတညာကျူးကြီးမြင်းကိုနှစ်ချက်ဖြတ်ထိုးတယ်မြင်းညင်ွားတကယ်လားဟာဒီငါတို့ကအဲ့လိုသွားတာရေဘလောက်သွားပြီလဲမြင်းကတားဆိုးတာဟုတ်လဲကြိုက်တယ်ပြီးအပင်းနဲ့ရိုက်ချနော်လူနဲ့အပင်းနဲ့ခါချထုတ်နေကြအာမျိုးစုံเนี่ย
စီထိုးတာမဟုတ်ပါဘူးငါပြောရဲစီထိုးမှာစီထိုးမှာအာစူးတယ်စူးတယ်အေးအေးထပ်တော့ပြောတော့ပါဘူးပြောရင်လည်းအကုန်လုံးပေါ်ကုန်ပါလားညီကုန်ပါလားဟိုတယ်ဘော်ဒါကနေပြီးတော့မီးဟိုကနေမီးပန်းနဲ့ရှူပါလေရှူဆိုတော့ပေါက်တယ်ဟာလေဘာခေါ်လဲအချောင်းနေလေရှူတိုင်းရှူတိုင်းမဟုတ်အေးအေးအဲ့ဒါနဲ့သူကငါ့ရဲ့မတ်ဝဲအဲတုံးတာဟိုအပေါ်ကနေပြီးတော့ဒီလိုပဲဖောက်နေကြတာပေါ့ခက်တိကရုပ်တိအောက်ကိုချလိုက်တော့အဲ့ဒီဟိုဟိုဘက်အရှိတိုက်ကအောက်တက်တဲ့မှာထိုင်နေလူကြီးတော်ရှူအဲ့လူတက်တဲ့အထိကနော်အမဝယ်ပြစ်တာလားပြစ်တာတရားမဝင်မခံလိုက်ကြဘူးအဲရွှေ့သုံးလို့ညင်းနေကြပြစ်တာလေငါလည်းမပြစ်ဘူးငါမှမပြစ်တယ်ငါချာသူပြစ်တာလားမသိပါသူလည်းညင်းနေမဝယ်ကငါပြစ်ဘူးနော်တဲ့အတော့သာလုံးဝညင်းမှာအဖြစ်ပေါ်ပါအခုဒီမှာမဝယ်ပြစ်တာဟိုမရှိတဲ့လူပဲပြောတာမသိဘူးဒါလည်းမရှိတဲ့လူပဲလွှဲချလိုက်တော့ဟာမထွက်ဘူးလေအဲ့ပျော်ပြေကောင်းနေငါတို့ငင်းနေတော့တကယ်ပျော်ပြေကောင်းခဲ့အဲ့တော့ပျော်လို့လည်းနုနေတယ်လို့ပဲဒါ secret ပေါ့နော် secret ofBe young and beautiful. You are beautiful. Okay, ba. Di ni talk show ma la pi yo game le so pi de. Saka le mya yi jaw pi de. Jesus mya yi de ma shin. Yeah, ba. Jesus ba. Okay, ba. Phone cha da ba no. Me ba phone cha ma. Me phone yo da ya mya ya no, ta le. All right, guys. I hope you guys enjoyed this talk show with two of my famous BFFs. Gunaina and Gopi. So see you guys next time. Bye-bye.